Welcome to the Voice of America in Burmese. မင်္ဂလာရှိတယ်မနေ့ခင်ပြကြပါသေးခင်ဗျာ VOA American တန်ရဲ့2022ခုနှစ်အောက်တိုဘာလ23ရက်တနင်္ဂနွေနေ့မနေ့ခင်အစီအစဉ်တွေကို American မြောင်စု Washington DC မြို့တော်ကနေလိုင်းလိုမီတာ2450 51နဲ့ VOA ရဲ့ Facebook စာမျက်နှာကပါရုပ်သံဖြစ်တဲ့ Direct ထုတ်လွှင့်နေပါပြီခင်ဗျာကျွန်တော်ညောင်ဝင်းအောင်မာဒီကနေ့မနေ့ခင်အစီအစဉ်တွေကိုတောင်းယူတင်ဆက်မှာဖြစ်ပါတယ်မင်္ဂလာပါရှင်ကျွန်မခင်မျိုးတက်ပါဒီမနက်ခင်းသတင်းတွေကိုကိုစောမိုးကျော်နဲ့အတူပြောပြပေးမှာပါမြန်မာရေးပြန်ပြီးသုံးသပ်မဲ့အာရှန်ခေါင်းဆောင်ရဲ့အရေးပေါ်အစည်းအဝေးကိုကျန်တဲ့ပြည်နဲ့ဂျကာတာမှာကျင်းပဖို့ရှိပါတယ်မြန်မာကို FATF ကနေစောင့်ကြည့်ဆင်းကနေအမြင်မဲဆင်းတက်မှလည်းအရေးယူတဲ့အပေါ်မှာပြည်သူတွေအစိုးရမလွန်ကြဘူးဘိုဘိုဘန်ကပြောကြားလိုက်ပါတယ်ရုရှားတင်ထားတဲ့ခါစန်ဒေတာကိုယူကရိန်းနဲ့ပြန်ပြီးတိုက်ခိုက်နိုင်တဲ့အတွက်မြို့ကန်နဲ့ရုရှားဘက်ထွက်ကြဖို့အတွက်အာဏာပိုင်တွေကဆော်ဩနေပါတယ်ဒီလိုထူးခြားတဲ့သတင်းလေးတွေကြားရမှာပါကိုညာဝင်းအောင်ရှင်โอเคပါခင်ဗျာအဲ့လိုထိတ်တန့်ရောက်သတင်းတွေတင်ဆက်ပြီးတဲ့အခါမှာတော့အမေရိကန်အရှိဘက်ချမ်းမှာချင်းတိုင်းသားတွေကဒီချင်းမျိုးသားနေချင်းနှစ်တစ်ကူနေကိုကျင်းပနေကြပါတယ်တခါဒီစီဘီပြည်ပခတွေကြောင့်အကူအညီမဲ့နေရတဲ့အဖိုးအဖွားတွေနဲ့ပတ်သက်ပြီးတင်ပြချက်တစ်ခုမှာတော့ဝါရဲလာရဲခက်ခဲမှုရှိပါရဲ့ပြီးတော့အလှူရှင်ရှင်းမလည်းပေါ်ပေါ်တော့ပြန်လည်းထပ်နောက်ပိုင်းမှာထုတ်လွှင့်မဲ့ဒုသန်စီစဉ်မှာအပြည့်စုံကိုကြားဖို့ရှိပါတယ်အခြားအပတ်စဉ်ကဏ္ဍတွေကိုလည်းထုတ်လွှင့်ဖို့ပြင်ဆင်ထားပါတယ်အခုရင်ဆုံးတော့ထိတ်တန့်ရောက်မြန်မာနဲ့နိုင်ငံကသတင်းတွေကိုဒေါခင်မျိုးသက်နဲ့ကိုစုံမွကျော်တို့ပြောပြပေးပါဦးခင်ဗျာမြန်မာရေးကိုပြန်ပြီးသုံးသပ်မဲ့အာဆီယံခေါင်းဆောင်တွေရဲ့အရေးပေါ်အစည်းအဝေးတက်ကိုလာမယ့်သတင်းပတ်ကျယ်သတင်းတွေမှာအာဆီယံတွင်းရေးမှုချုပ်ရုံးရှိရာဂျကာတာမှာကျင်းပမယ်လို့အင်ဒိုနီးရှားနိုင်ငံခြားရေးဝန်ကြီးဌာနအရာရှိရဲ့ပြောကြားချက်ကိုကိုကဘီအက်ဖီသတင်းမှာဖော်ပြပါရယ်။နိုဝင်ဘာထိပ်သီးစီဝေးမတိုင်ခင်မြန်မာနိုင်ငံမှာဖြစ်ပွားနေတဲ့တချို့ကိစ္စရဲ့အတွက်ပြန်သုံးသပ်ဖို့လိုတဲ့အတွက်အထူးစီဝေးတက်ခေါ်ယူရတာဖြစ်ပြီးတော့စစ်ကောင်စီအနေနဲ့အာဆီယံကနေချမှတ်ထားတဲ့အစီအစဉ်တွေအတွက်ခိုင်ခိုင်မာမာကောင်တယ်ဖော်တာမတွေ့ရတယ်လို့ကောင်တယ်ဖော်လို့တဲ့ဆန္ဒရှိကြောင်းလည်းမပြခဲ့ဘူးလို့ပြောပါရယ်။မြန်မာနိုင်ငံမှာ2021 February 6ရက်အာဏာသိမ်းချိန်အစပြီးပေါ်ပေါက်နေတဲ့အကြမ်းဖက်မှုတွေရဆိုင်ဖို့လူသားဆန္ဒမှုအကူအညီတိုးပေးဖို့စစ်တပ်နဲ့အာဏာသိမ်းမှုဆန့်ကျင်သူတွေကြားဆွေးနွေးပွဲတွေလုပ်ဖို့ပါဝင်တဲ့အချက်၅ချက်ကိုအာဆီယံကမနှစ်ကဧပြီလကချမှတ်ထားတာဖြစ်ပေမဲ့တိုးတက်မှုတိတ်ပြီးမရှိတဲ့ပြင်နိုင်ငံရေးကျင်းသားတွေကိုကွပ်မျက်တာနဲ့မူလရန်ချောင်းကိုလေချောင်းတိုက်ခိုက်တာပါဝင်အကြမ်းဖက်မှုတွေနဲ့မြန်မာနိုင်ငံတွင်းလူခွင့်ရချုပ်ဖောက်မှုတွေတိုးလာနေတာပါကျေးဇူးပြင်းနေချင်းပါမယ်အထူးအစည်းအဝေးကိုအာဆီယံရဲ့မြန်မာနိုင်ငံဆိုင်အထူးကိုယ်စားလှယ်ဖြစ်တဲ့ကမ္ဘောဒီးယားနိုင်ငံခြားရေးဝန်ကြီးပရက်ဆန်ကွန်ကကြီးမှုကျင်းပမှာပါကမ္ဘောဒီးယားနိုင်ငံခြားရေးဝန်ကြီးဌာနပြောခွင့်ရာချမ်ဆော်နီကတော့စက်တင်ဘာလကစီဇန်ထားတဲ့မြန်မာနိုင်ငံကိုထုကိုယ်စားလှယ်တက်တရာချိန်တွားရောက်ဖို့ကိစ္စနဲ့ခိုင်မာတဲ့လှုပ်ဆောင်မှုတွေအတွက်ဆွေးနွေးဖို့ကိုယ်စားလှယ်အဖွဲ့တစ်ဖွဲ့မြန်မာနိုင်ငံကိုဆက်လွတ်ထားကြောင်းနဲ့မြန်မာဘက်ကအကြောင်းပြန်မှာကိုစောင့်နေတယ်လို့ပြောပါတယ်အာဆီယံခေါင်းဆောင်တွေရဲ့ထိပ်သီးအစည်းအဝေးအတွက်မြန်မာစစ်ကောင်စီဗိုလ်ချုပ်မှုကြီးမင်းအောင်နိုင်ကိုမဖိတ်တာအခုဆိုဒုတိယနှစ်ထဲရောက်လာပါပြီမြန်မာစစ်ကောင်စီရဲ့နိုင်ငံခြားရေးဝန်ကြီးဥဝနာမောင်းလင်ကိုလည်း February နဲ့ August လအာဆီယံဝန်ကြီးများအဆင့်ဆွေးနွေးပွဲတွေကိုတက်ရောက်ဖို့အတွက်မဖိတ်ကြားခဲ့ပါဘူး NUG အစိုးရရဲ့ကျောင်းဆရာတူကိုမြန်မာစစ်တပ်ကကောင်းပြတတ်တာဟာမြန်မာဥပဒေနိုင်ငံတကာဥပဒေတွေအရအကြမ်းဖက်တဲ့လို့ရဖြစ်ကြောင်းနဲ့အခုလိုကျောင်းသားနဲ့ဆရာဆရာမတွေပေါ်အကြမ်းဖက်မှုကျူးလွန်တာတွေကိုကုလသမဂ္ဂနဲ့အာဆီယံအရှိတောင်အာရှအသင်းကြီးအနေနဲ့တစ်ချင်းအေးအေးယူဆောင်ရွက်မှုတွေလုပ်ဖို့မြန်မာနိုင်ငံအထူးအကြံပေးကောင်စီ SACM ကစနေနေ့တုန်းကတိုက်တွန်းလိုက်ပါတယ်။မကွေးတိုင်းပေါင်းမြို့နယ်တင်းညီနောင်ရောင်မှာ NUG ကထောက်ပံ့ထားတဲ့စာတင်ကြောင်းကဆရာဦးစောထွန်းမိုးကိုစစ်ကောင်စီတပ်တွေကအော်တိုဘားလ16ရက်နေ့မှာဖမ်းဆီးပြီးခေါင်းပြတ်တတ်ခဲ့ပါတယ်။နောက်တနေ့မှာသူ့ရဲ့အလောင်းကိုကျောင်းဝင်းအနီမှာတွေ့ရှိခဲ့ရပြီးသူရဲ့ဥကောင်းကိုတော့ကျောင်းဝင်းအဝင်မှမှချိတ်ဆွဲထားတယ်လို့အထူးကြံပေးအဖွဲ့ SACM ရဲ့ကြေညာချက်မှာဖော်ပြထားပါတယ်။ဒီကျောင်းဆရာတည်ဆုံမှုနဲ့ပတ်သက်ပြီးစစ်ကောင်စီဘက်ကတော့သူတို့တပ်ဖွဲ့တွေရဲ့ကျူးလွန်တာမဟုတ်ကြောင်းနဲ့ဒေသခံတွေအချင်းချင်းအကြမကျေနပ်တဲ့အတွက်တတ်တာလို့စစ်ကောင်စီပြောခွင့်ရပုဂ္ဂိုလ်ကပြောဆိုထားပါတယ်။မြန်မာနိုင်ငံမှာစစ်အာဏာရှင်တွေကကျူးလွန်နေတဲ့ရက်စက်ကြမ်းကြုတ်မှုတွေဟာလူမဆန်လောက်အောင်ရက်စက်တဲ့နောက်ထပ်အဆင့်တစ်ခုရောက်နေပြီလို့ SACM ရဲ့အဖွဲ့ဝင်တကူဖြစ်တဲ့ကာဇူကီဒါရှူဒရူရှမ်ကကြေညာချက်မှာပြောဆိုထားပါတယ်။သူဟာအင်ဒိုနီးရှားနိုင်ငံကဥပဒေပညာရှင်နိုင်ငံရေးသမားတူဖြစ်ပြီးမြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂအချက်အလက်ရှာဖွေရေးကော်မရှင်ရဲ့ဥက္ကဋ္ဌဟောင်းလည်းဖြစ်ပါတယ်။
ပညာရေးဟာဆေးအာဏာရှင်တွေအကြမ်းဖက်တိုက်ခိုက်မှုရဲ့ဖြစ်မှာဖြစ်လာနေပြီး CDM လောက်ထားတဲ့ကျောင်းဆရာတွေကိုတိုက်ခိုက်တာအပြင်စက်တင်ဘာလ16ရက်နေ့ကလည်းစကိုင်းတိုင်းအတွင်းကစာတင်ကျောင်းကိုမြန်မာစစ်တပ်ကရဟန့်ရင်နဲ့ပြစ်ခတ်တိုက်ခိုက်ခဲ့တဲ့အတွေ့ကလေး7ဦးသေဆုံးခဲ့ရပါတယ်။ဒါတွေဟာကုလသမဂ္ဂကကလေးသူငယ်ဆိုင်ရာသဘောတူညီချက်ကိုချိုးဖောက်ရာရောက်တယ်လို့လည်းပြောဆိုထားပါတယ်မြန်မာနိုင်ငံအထူးအကြံပေးကောင်စီ SACM ဟာလွတ်လပ်တဲ့အဖွဲ့ဖြစ်ပြီးမြန်မာနိုင်ငံဆိုင်ရာအထူးကိုယ်စားလှယ်ဟောင်းရန်ဟီလီမြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂအချက်အလက်ရှာဖွေရေးကော်မရှင်ဟောင်းခရစ်စီဒိုတီတို့လို့မြန်မာနိုင်ငံဆိုင်ရာကျွမ်းကျင်သူတွေပါဝင်ဖွဲ့စည်းထားတာဖြစ်ပါတယ်မြန်မာနိုင်ငံကိုနိုင်ငံတကာငွေကြေးခေါ်ဝါချမှုစောင့်ကြည့်ရေးအဖွဲ့ FATF ကစောင့်ကြည့်စဉ် Grey List မှာထည့်သွင်းထားရကနေအမည်မဲစဉ် Black List သတ်မှတ်ပြီးအရေးယူလိုက်တဲ့ပေါ်ပြည်သူတွေစိုးရိမ်မှုမလွန်ကဲဖို့ဒီလိုရေးယူခံရမှုကိုအကြောင်းကြပြီးတော့အကြောင်းပြုတ်ပြုတ်ပြီးတော့ငွေကြေးမတမာမှုတွေမလုပ်ကြဖို့မြန်မာနိုင်ငံဘဝဘဏ်ကအောက်တိုဘာ22မှာကြေညာချက်ထုတ်ပြန်ပြောဆိုလိုက်ပါတယ်မြန်မာနိုင်ငံကိုအငြင်းကြီးတဲ့ဒေသဖြစ်နေစစ်စစ်ဖို့သတ်မှတ်အရေးယူရတာဖြစ်ပြီးဒါဟာမြောက်ကိုရီးယားနဲ့အီရန်တို့လိုတိုးမြင့်အရေးယူဖို့တောင်းဆိုခံတဲ့အဆင့်မျိုးမဟုတ်ကြောင်းရှင်းလင်းထားပါတယ်။မြန်မာနိုင်ငံဟာ FATF ရဲ့အကြံပြုချက်40တွေကအချက်20ကျော်ကိုတတ်မှတ်ကာလအတွင်းပြည့်မြင့်အောင်မလုပ်နိုင်ပေမဲ့လက်ရှိချိန်မှာ24ချက်ပြည့်မြင့်အောင်ဆောင်ရွက်ပြီးဖြစ်တယ်လို့ပြောပါတယ်။ဒါအပြင်မြန်မာနိုင်ငံက2021ဇူလကနေ2016 February တုန်းကလည်းအလားတူဆင်းမှာပါတာဖြစ်ပေမဲ့ပြန်လွတ်ခဲ့တယ်လို့အခုလည်းအမြန်ပြန်လွတ်ဖို့လာမယ့်တစ်နှစ်အတွင်းလုပ်မယ့်အစီအစဉ်တွေကိုချပြီးဖြစ်ကြောင်းလည်းဖော်ပြထားပါတယ်။မြန်မာကိုစစ်စစ်ဆောင်မှုလုပ်ဖို့တောင်းဆိုခံတဲ့အန္တရာယ်မြန်မာတဲ့နိုင်ငံများဆင့်မှာထည့်သွင်းတာဟာစိုးရိမ်ပွဲအနေထားမဟုတ်တဲ့အတွက်ပြည်သူတွေစိုးရိမ်စရာမလိုသလိုဒါကိုအကြောင်းပြုပြီးတော့ငွေကြေးဈေးကွက်မှာမတမာရာမလုပ်ဖို့တကယ်လို့ဘိုးဘန်းစီးမြင်းနဲ့မကန့်ညီပဲလုပ်ရင်လိုအပ်တယ်လို့အရေးယူမှာဖြစ်ကြောင်းလည်းသတိပေးထားပါတယ်။အခုလို FATF အရေးယူမှုဟာနိုင်ငံရေးရည်ရွယ်ချက်နဲ့လှုပ်ဆောင်တာလို့မြန်မာစစ်ကောင်စီပြောခွင့်ရဗိုလ်ချုပ်ဇော်မင်းထွန်းက VOA ကိုပြောကြားထားပါတယ်။ကရင်ပြည်နယ်မြောက်ဝတီမြို့အနီးရှိရွှေကုတ်ကိုအရက်ကကာစီနိုလောင်းကစားရုံတွေမှာအလုပ်လုပ်ကန်ပြီးထိုင်းနိုင်ငံဘက်ကိုခိုးဝင်လာတဲ့ထိုင်းတရုတ် VNN နိုင်ငံသားတွေကိုထိုင်းလုံခြုံရေးရဲတပ်ဖွဲ့တွေကအော်တိုဘာလ21ရက်နေ့မှာထိုင်းနိုင်ငံမဲလမမြို့အနီးမှာဖမ်းဆီးခဲ့ပါတယ်ဒီကိစ္စကိုသိရှိထားတဲ့မြန်မာပြည်သားအရေးပူးတွဲလှုပ်ရှားမှုကော်မတီရဲ့ဥက္ကဋ္ဌဦးမိုးကျိုးကအခုလိုပြောပါတယ်ဟိုပြောမှဆိုရင်မြန်မာဘက်ကနေထိုင်းနိုင်ငံနဲ့ဟိုတရားဝင်ညှဆချက်ကြောဝင်ရောက်လာတဲ့ထိုင်းနိုင်ငံသား9ယောက် BNN နိုင်ငံသား3ယောက်ပြုတ်နိုင်ငံသား4ယောက်ကိုထိုင်းဘရင်တပ်မတော်အမှတ်35ခြေလင်းတိုင်းရနေပြီဖမ်းမိတာဖြစ်ပါတယ်ထိုင်းနိုင်ငံဘက်ကနေပြီးတော့မြန်မာနိုင်ငံဘက်ကိုတရားမဝင်သွားရောက်မဲ့သူတွေကိုဖမ်းဆီးနိုင်ရေးအတွက်လုံခြုံရေးတပ်ဖွဲ့တွေကအသစ်ဆောင်ဆိုင်နေစမှာပဲဖမ်းမိတာဖြစ်ပါတယ်ထောက်ပြင်းနဲ့မဲလမမျိုးနဲ့အတွင်းမှာပထမတစ်ချိန်ဖမ်းမိတာဖြစ်ပြီးထိုင်းနဲ့ VNN နိုင်ငံသားတွေပါဝင်ပါတယ်ဒီနေ့တည်းမှာပဲမဲချလောင်းရွာအနီးမှာလည်းတရုတ်နိုင်ငံသားတွေနဲ့ VNN နိုင်ငံသားထိုင်းနိုင်ငံတွေကိုထိုင်းနိုင်ငံကထိုင်းနိုင်ငံသားတွေပါဝင်တဲ့အဖွဲ့ကိုဖမ်းဆီးမိခဲ့ပါတယ်ဖမ်းဆီးခံရသူတွေကိုတော့မဲလမရဲစခန်းကိုပို့ဆောင်ထားပြီးဥပဒေအရဆက်လက်အရေးယူနိုင်ဖို့အတွက်ထိုင်းအာဏာပိုင်တွေကဆောင်ရွက်နေပါတယ်မြန်မာနိုင်ငံဘက်ကကာစီနိုလောင်းကစားရုံတွေမှာအလုပ်လုပ်ကင်ကြားသူတွေလောင်းကစားသွားလုပ်ကြတဲ့သူတွေကိုမကြာခဏဖမ်းမိပြီးများသောအားဖြင့်တရုတ်နိုင်ငံသားတွေဖြစ်ပါတယ်အခုဆိုရင်ထိုင်းမြန်မာနယ်စပ်မြောက်ဝတီခရိုင်ထဲမှာတိုက်ပွဲတွေနဲ့ဘုံးပေါက်ကွဲမှုတွေဇက်တိုက်ဖြစ်ပေါ်နေကြမှာပဲထိုင်းဘက်ကလည်းနယ်စပ်လုံခြုံရေးတင်းကျပ်ဆောင်ရွက်နေတာဖြစ်ပါတယ်ခင်ဗျာအဲ့ဒါမနက်ဖက်မြန်မာဘာသာအစီအစဉ်တွေကိုမနက်6နာရီကနေ9နာရီထိဟိုင်းဒိုမီတာ24 kHz 12.13 MHz ဟိုင်းဒိုမီတာ40 kHz 8.13 MHz ဟိုင်းဒိုမီတာ51 kHz 5805နဲ့လိုင်းလက်မီတာ190 kHz 1505တို့ကနေထုတ်လွှင့်ပေးနေပါရရှင် View American တန်ကမနက်ခင်းသတင်းတွေကိုဆက်လက်ညင်ညာနေပါတယ်ရုရှားသိမ့်ပိုက်ထားတဲ့ယူကရိန်းနိုင်ငံတောင်ပိုင်းကခါဆန်မြို့ကိုယူကရိန်းတပ်တွေပြန်ပြီးသိမ့်ပိုက်တော်မယ်လို့ခန့်မှန်းတဲ့အတွက်မြို့ကန်တွေနေနဲ့ရုရှားပိုင်နဲ့ပဲချက်ချင်းပြောင်းရွှေ့ကြဖို့အဲ့ဒီဒေသကရုရှားခံထားတဲ့အာဏာပိုင်တွေကအမိန့်ထုတ်ပြန်ခဲ့ပါတယ်။ဒီမြို့ဟာယူကရိန်းတွေကိုရုရှားတွေကျူးကျော်တိုက်ခိုက်ပြီးတော့ပထမဆုံးသိမ့်ပိုက်ခဲ့တဲ့မြို့တွေထဲကတစ်မြို့ဖြစ်ပါတယ်။ခါဆန်မြို့ဟာပြီးခဲ့တဲ့လတုန်းကရုရှားသမ္မတဗလာဒီမီယာပူတင်ကရုရှားနိုင်ငံထဲကိုသွတ်သွင်းခဲ့တဲ့ဒေသ၄ခုထဲကတစ်ခုဖြစ်တဲ့ခါဆန်ဒေသကမြို့တော်ဖြစ်ပါတယ်။ကျက်တပရင်းတွေကပဲဒီဒေသအတွက်စစ်အုပ်ချုပ်ရေးအမိန့်ကိုထုတ်ပြန်ထားတာပါ။တောက်ကြနေကတော့ယူကရိန်းတပ်တွေကဒီဒေသတလုံးမှာချထားတဲ့ရုရှားတပ်တွေကိုတိုက်ခိုက်ခဲ့ပါတယ်။သူတို့ဟာရုရှားကိုထောက်ခံတဲ့တပ်တွေအတွက်
ဒန်နီပါမြစ်ကိုဖျက်ပြီးပစ္စည်းတင်ဖို့ရလမ်းကြောင်းတွေကိုအဓိကပြတ်မှတ်ထားပြီးတိုက်ခိုက်ရင်လည်းကာဆင်မျိုးနာထီကိုရောက်လာပြီးဖြစ်ပါတယ်။ပြီးခဲ့တဲ့ဩဂုတ်လယူကရိန်းရဲ့ဒံပြန်ထိုးစစ်စတင်ခြင်းအားစပြီးယူကရိန်းမြောက်ပိုင်းကမြို့ရွာတချို့ကိုပြန်ပြီးတော့သိမ်းပိုက်နိုင်ခဲ့တာလည်းဖြစ်ပါတယ်။ဗြိတိန်ဝင်ကြီးချုပ်ဟောင်းဘော်ရင်ဂျွန်ဆန်ဟာဝင်ကြီးချုပ်အ
တာပြည်နေကဝန်ကြီးချုပ် List Trust နှုတ်ထွက်သွားတဲ့အတွက်ဝန်ကြီးချုပ်အသစ်ထပ်မံရွေးရမှာဖြစ်ပြီးဝင်ရောက်ရှင်ပြိုင်မဲ့သူတွေဟာတနင်္လာနေ့မတိုင်မီစီးရင်ပေးသွင်းရမှာဖြစ်ပါတယ်လွန်ခဲ့တဲ့လပိုင်းကရာထူးကနေနှုတ်ထွက်ခဲ့ရတဲ့ဝန်ကြီးချုပ် Boring Johnson ဟာဒုတိယအကြိမ်ပြန်လည်စူးစမ်းမဲ့အလားအလာရှိနေပြီးသူကိုဒါဇင်နဲ့ချီတဲ့ conservative အမတ်တချို့ကတော့ထောက်ခံထားပါတယ်။ဒါပေမဲ့ဝင်ကြီးချုပ်အဖြစ်ဝင်ရောက်ရှင်ပြိုင်နိုင်မှုအတွက်အ ਨੇ ဆုံး conservative party လွတ်တော်အမတ်တရားကထောက်ခံမှုလိုပါတယ်။ဒါပေမဲ့တချို့ conservative party ဝင်တွေကတော့သူပြန်ဝင်လာရင်လက်ရှိနိုင်ငံရေးအကြအတဲ့ပိုဆိုးသွားနိုင်တယ်လို့သတိပေးပြောဆိုထားပါတယ်။ Caribbean ဒေသကိုအားလိုက်ရဲ့ခီးထွက်နေခဲ့တဲ့ Mr. Johnson ကသူ့အနေနဲ့ဝင်ကြီးချုပ်အဖြစ်ရာထူးဝင်ရောက်အရွေးချယ်ခံဖို့အတွက်အစဉ်သင်းဘဲလို့ပြောဆိုခဲ့တဲ့အကြောင်းကုံသွေးရေးဝင်ကြီး James Dutrick ပြီးခဲ့တဲ့တောက်ကြနေတုန်းကပြောဆိုခဲ့ပါဗါးစနေနေ့မှာတော့ Mr. Johnson အနေနဲ့လွတ်တော်ကိုယ်စားလှယ်တရားရဲ့ထောက်ခံမှုကိုရရှိနေပြီလို့သူကထပ်မံပြောဆိုခဲ့ပါတယ်ဒါပေမဲ့ Writer သတင်းဌာနကသိရှိထားတာကတော့လွတ်တော်အမှတ်40လောက်ရဲ့ထောက်ခံမှုကိုပဲရရှိတယ်လို့ပြောဆိုထားပါတယ်မွတ်စလင်ကောင်းစီပေါ်ချုံရမယ်စီကံကိုတိတိကျကျမလိုက်နာတဲ့အတွက်အဖမ်းခံရတဲ့မာရှာအမန်နီရဲဖန်တာစင်တေဆုံရတာကိုမချေနှက်ကြတဲ့အီရန်ကအမျိုးသမီးတွေဥဆောင်တဲ့ဆန္ဒပြမှုနဲ့အတူတသားတဲ့ရည်ရည်ကြောင်ပြတဲ့အနေနဲ့စနေနေ့မှာကဘာတလောကမြို့ကြီးအတော်များများမှာဆန္ဒပြနေကြပါတယ်ဖောင်းလေဗင်ဖရိုင်ဟိုက်ဖောင်းလေဗင်ဂျာမနီနိုင်ငံဘာလင်မြို့မှာဆန္ဒပြသူ 8,000 လောက်ထဲမှာထောင်နဲ့ချီတဲ့အီရန်နယ်ပယ်တွေပါဝင်ပါတယ်အမျိုးသမီးတွေအသက်ရှင်သန်မှုနဲ့လွတ်လပ်မှုကိုတောင်းဆိုဆန္ဒပြကြတာပါဒါပြင်အီရန်ခေါင်းဆောင်ကြီးအယာတိုလာခါမီနီကြဆုံးဖို့လည်းကြွေးကြော်ခဲ့ကြပါတယ်အီရန်နိုင်ငံသားတွေဟာဂျာမနီပြင်ဆွီဒင်အီတလီပြင်သစ်ဆွစ်ဇာလန်နဲ့ခြားဥရောပမြို့ကြီးတွေကိုပါတွားရောက်ဆန္ဒပြနေကြတာဖြစ်ပါတယ်အီတလီနိုင်ငံမှာအသေးရွေးချယ်ခံရရတဲ့အမျိုးသမီးဝင်ချစ်ချုပ်ဂရိုဂီယာမလိုနီဟာစနေနေ့တုန်းကတရားဝင်ဝင်ကြီးချုပ်ဖြစ်ကျန်းသစ္စာကျင်းပပါတယ်သူဟာအီတလီနိုင်ငံရဲ့ပထမဆုံးအမျိုးသမီးဝင်ကြီးချုပ်ဖြစ်လာသလိုဒုတိယကမ္ဘာစစ်နောက်ပိုင်းပထမဆုံးလက်ရဆုံးဝင်ကြီးချုပ်လည်းဖြစ်ပါတယ်သူရဲ့ပါတီဟာခေတ်သစ်ဖက်သစ်ဝါဒအမျိုးသားရေးအစွန်းရောက်ဝါဒအခြေခံကနေပေါ်ထွက်လာတာဖြစ်တယ်လို့လေ့လာသူတွေကလည်းပြောဆိုတာရှိပါတယ်ဒုတိယကမ္ဘာစစ်နောက်ပိုင်းပေါ်ပေါက်လာတဲ့အီတလီသမရနိုင်ငံတော်ကိုသစ္စာဆောင်တည်ပြီးအီတလီရဲ့အကျိုးစီးပွားကိုအဓိကလှုပ်ဆောင်သွားမယ်လို့အသက်45နှစ်အရွယ်ဝင်ကြီးချုပ်အသစ်ကသစ္စာပြုခဲ့ပါတယ်။ဒီဂရီသစ္စာပြုချက်ကိုတော့သမရနဲ့အတူလက်မှတ်ရေးထိုးထားပါတယ်။သမရဟာအာနာရှင်မူဆိုလွန်နီကြောက်စုပ်ပြီးနောက်ဒုတိယကမ္ဘာစစ်ပြီးကာလမှာရေးဆွဲခဲ့တဲ့ဖွဲ့စည်းအုပ်ချုပ်ပုံအခြေခံစည်းမျဉ်းကိုစောင့်ရှောက်ရမယ်သူဖြစ်ပါတယ်။သူဟာအီတလီရဲ့ညီကိုတော်များဆိုတဲ့ပါတီကို2012ခုနှစ်ကပူးတွဲတည်ထောင်ခဲ့သူဖြစ်ပါတယ်။သူဟာအခြားလက်ရပါတီနှစ်ခုနဲ့အတူညွန်ပေါင်းအစိုးရကိုဖွဲ့စည်းဦးဆောင်မှာဖြစ်ပါတယ်။တင်းငွေနေမနဲ့ခင်ထိတ်တိုင်းအောင်မြန်မာနဲ့နိုင်ငံတကာသတင်းတွေကိုတော်ခင်မျိုးသက်နဲ့ကိုဇော်မိုးကျော်တို့ပြောပြခဲ့ကြတာပါခင်ဗျာ။သတင်းပတ်စင်ကဏ္ဍတွေမတိုင်ခင်မှာသတင်းပေးပို့ချက်တပုတ်ကိုအရင်ဦးဆုံးတင်ဆက်ချင်ပါတယ်။သောရရှိမြတ်ခင်ဗျာအခုသတင်းကြီးညာနေတဲ့အချိန်မှာပဲအမေရိကန်ပြည်ထောင်စုရဲ့အရှိတ်အချမ်းမေလန်းပြည်နယ်ကိုလံဘီယာမြို့မှာချင်းတိုင်းသားတွေကနေပြီးတော့သူတို့ရဲ့ဒီချင်းနှစ်သစ်ကူနယူးယားနေ့ကိုကျင်းပနေကြတာဖြစ်ပါတယ်ဒီပွဲမှာထူးခြားချက်ကတော့မြန်မာနိုင်ငံတွင်းကအခြေအနေတွေကိုလည်းထပ်တူခန်းစားကြရင်ဒီပွဲကိုကျင်းပနေတာဖြစ်တယ်လို့ပွဲစီစဉ်သူတွေနဲ့တက်ရောက်သူတွေကပြောပါတယ်အဲ့ဒီမေလန်းကချင်းနေတဲ့ကူပွဲတော်နေ့ကိုတွားရောက်ပြီးတော့ကိုတိုင်သတင်းယူနေတဲ့ကိုခင်မောင်စိုးမင်းကသတင်းပေးပို့ပါတယ်ခင်ဗျာကျွန်တော်နောက်ကခမ်းမာထဲမှာချင်းနှစ်သက်ကူနေ့ကိုကျင်းပနေတာဖြစ်ပါတယ်ချင်းနှစ်သက်ကူနေ့မှာမေရီလန်းပြည်နယ်နယူးယောက်ပြည်နယ်နဲ့တခြားအနီးအနားဝါရှင်တန် DC နေရာအနှံ့ကချင်းလူမျိုးတွေလာရောက်တက်ရောက်ကြပါတယ်မကြာခင်မှာတော့အခမ်းအနားဆောင်မှာဖြစ်ပါတယ်အဲ့ဒီမေရီလန်းပြည်နယ်ချင်းအဆိုစီရှင်မေရီလန်းပြည်နယ်ချင်းမျိုးသားများအသင်းရဲ့ဒါရိုက်တာဦးစိုးသမုံကနေပြီးတော့သူတို့အခုလိုချင်းနှစ်သက်ကူးနေကျင်းပတဲ့အတွက်မြမပြည်တွင်းမှာရှိတဲ့ချင်းတိုင်းရင်းသားတွေအတွက်ခွန်အားဖြစ်စေတယ်လို့အခုလိုပြောပါတယ်သူတို့ဒီနေ့ချင်းနှစ်သက်ကူးပွဲချင်းနယူးယားကိုကျင်းပတဲ့အခါမှာ
ီပါမှာရောက်နေတဲ့ကျွန်တော်ချင်းလူတွေလူငယ်တွေကျွန်တော်မှာချင်းနှစ်တကူပဲရှိပါတယ်ချင်းနှစ်တကူဆိုတာရှိပါတယ်ဆိုပြီးတော့အသည့်စိတ်တပ်ပို့ပြီးတော့မြင့်တက်စင်စေချင်တယ်အဲ့ဒီလိုလောက်လိုက်ချင်းအပြင်ပြည်တွင်းမှာတော်လှန်ရေးလုပ်နေတဲ့ကျွန်တော်ချင်းတော်လှန်ရေးတွေကိုလည်းအားပေးစေချင်တယ်အားပေးချင်တယ်ကျွန်တော်ကိုဒီမှာပြပမှာရောက်တဲ့ချင်းတွေကကျွန်တော်တို့တော်လှန်ရေးမှာအားပေးနေပါတယ်ဆိုတာလေကျွန်တော်တို့ကသိစေချင်တယ်ဒါကြောင့်မို့ဒီမှာပြပမှာရောက်နေတဲ့ကျွန်တော်ချင်းတွေအတွက်တာမဟုတ်ပဲနဲ့ပြည်တွင်းမှာတော်လှန်ရေးလုပ်နေတဲ့ပြည်သူတွေအတွက်လည်းအားတက်စရာဖြစ်မယ်လို့ကျွန်တော်တို့တော့တုံ့တက်ပါတယ်ဒီဘွဲမှာအထူးအဲ့တဲ့အဖြစ်တက်ရောက်တာကတော့အိန္ဒိယနိုင်ငံမီဇိုရမ်ပြည်နယ်ကဒီ YMA ရန်မီဇိုအဆိုစီယေးရှင်းမီဇိုလူငယ်အဖွဲ့ရဲ့အထွေထွေအတူရင်မူပူဘာလန်ရပ်ပူရလဲတက်ရောက်ပါတယ်သူကအခုလိုတက်ရောက်ရတဲ့အကြောင်းရင်းကိုခုလိုပြောပြပါတယ် I'm the assistant secretary of the Central Young Mizo Association based in Mizoram so YMA ကမီဇိုလူငယ်အသင်းရဲ့အထွေထွေမူပြောသွားတာကတော့အခုဒီအမေရိကန်ပြည်ထောင်စုမှာကျင်းပတဲ့ချင်းနှစ်တကူပွဲတော်ကိုလာရောက်တက်ရောက်ရတဲ့အကြောင်းရင်းကတော့သူအနေနဲ့ချင်းပြည်သူတွေကိုအားပေးခြင်းနဲ့ဆန္ဒနဲ့လာရောက်တာဖြစ်ကြောင်းပြောသွားတာဖြစ်ပါတယ်။ဒါအပြင်မြန်မာနိုင်ငံကနေစစ်ဘေးတန်ကြောင်ထွက်ပြေးလာကြတဲ့ချင်းပြည်သူတွေမြန်မာပြည်သူတွေအတွက်လည်းမီဇိုရမ်ပြည်သူတွေကနေအကူအညီပေးနေတဲ့အကြောင်း YMA ခေါ်သူတို့ရဲ့မီဇိုလူငယ်အသင်းကနေလည်းနေရာထိုင်ခြင်းအစားအစာနဲ့အိုးခွက်ပုဂံကအစားအကူအညီပေးနေပါတယ်လို့လည်းသူကပြောဆိုသွားတာဖြစ်ပါတယ်ခင်ဗျာ။ဒီဘွဲမှာအဓိကတွေ့ရတာကတော့ချင်းအမျိုးသားအမျိုးသမီးလူငယ်တွေအများအပြားပါဝင်တက်ရောက်ကြတာကိုတွေ့ရပါတယ်ဒီဘွဲချင်းမရတဲ့အတိုင်းပတ်သက်ပြီးတော့ချင်းအမျိုးသမီးလူငယ်တူကအခုလို့ပြောပါတယ်ဒီနှစ်တက်ကိုမှချင်းပြည်နယ်မှာလည်းအများကြီးလောက်ခဲ့ဖို့ပြမယ်ဒီနှစ်မှာကျတော့စစ်အာဏာရှင်ကြောင့်ဒီနှစ်မှာကျတော့ချင်းပြည်နယ်မှာရှိတဲ့လူတွေကျတော့နှစ်တက်ကိုမပြောအိမ်မှာတော့မမအိပ်ပဲနဲ့အိတ်တော်မမအိပ်ဆက်ပဲနဲ့နေရတဲ့ကြားထဲမှာဒီမှာကျတော့နှစ်တက်ကိုကြောကြောရှိရှိငင်းငင်းချမ်းချမ်းနဲ့လောက်ခွင့်ရတဲ့အတွက်ဝန်တာပါတယ်ဒါပေမဲ့ပြည်သူမှာရှိနေတဲ့မိဘညီကိုမောင်နှမများအတွက်ဒီကနေ့စိတ်ရင်းမြတ်တာနဲ့ဆုတောင်းပေးပါတယ်တကယ်တော့ချင်းနှစ်တကူပွဲတော်ဟာ1989ခုနှစ်ကတည်းကစတင်ကျင်းပခဲ့တာပါအောက်တိုဘာ26 29 28ရက်နေ့တွေမှာကျင်းပပါတယ်ဒါပေမဲ့လည်း1962ခုနှစ်ဗိုလ်ချုပ်ကြီးနေဝင်စစ်အာဏာသိမ်းလိုက်တဲ့အခါမှာတော့ချင်းနှစ်တကူနေ့ကိုကျင်းပခွင့်မရတော့ပါဘူးအဲဒါကြောင့်အမေရိကန်ပြည်ထောင်စုမှာရောက်ရှိနေတဲ့ချင်းအမျိုးသားတွေစုပေါင်းပြီးတော့ချင်းနှစ်တကူနေ့ကိုအခုလိုကျင်းပလာတာဟာဒီနှစ်နဲ့ဆိုရင်၄ချိန်မြောက်ဖြစ်တယ်လို့သိရှိရပါတယ်ခင်ဗျာအမေရိကန်ကချင်းနှစ်တကူနေ့နဲ့ပတ်သက်ပြီးတော့ဒီကိုခင်မောင်စိုးမင်းကိုရန်သတင်းယူပေးပို့ခဲ့တာဖြစ်ပါတယ်ခင်ဗျာအခုတော့အပတ်စဉ်ကဏ္ဍတွေကိုစတင်ကြပါတယ်အဲ့ဒီတဲကမှဒုအတန်အစီအစဉ်ဖြစ်ပါတယ်ကိုဗစ်ဘေးနဲ့အတူကြုံလာရတဲ့လူမှုစီးပွားအကျပ်တဲတွေကြားမှာစစ်တပ်ကအာဏာသိမ်းလိုက်တာကြောင့်နောက်ဆက်တွဲအကျပ်တဲတွေအဖြစ်နဲ့ပို့ပြီးတော့ကြုံလာရတာကတော့ဒီတက်ကြီးအရွယ်အဖိုးအဖွားတွေအခက်အခဲဖြစ်ပါတယ်သူတို့ဘယ်လိုအခက်အခဲရင်ဆိုင်နေရသလဲဆိုတာကိုဒုအတန်အစီအစဉ်မှာနားဆင်ပါဘဝဆိုတာမတည်ခင်ကတော့ခံစားနေရမှာပါပဲ။ဘာကိုအားထားလဲမရှိဘူး။ဘဝကြည့်တယ်။ဘာမှမရှိဒီလက်ကြည့်တယ်ဘာမှမရှိအဲ့လိုနဲ့မင်းနေရတဲ့သားကြီး။ COVID-19 ကရောဂါကြောင့်အခက်အခဲများစွာဖြစ်ရတဲ့သူတွေထဲမှာမြန်မာနိုင်ငံကတက်ကြီးရွယ်အိုတွေလည်းပါဝင်ပါတယ်။အနာသိန်းခံလာရပြန်တော့လေနိုင်ငံတွင်းတိုးပွားလာတဲ့ပြည်ပခါတွေနဲ့အတူပျို့စင်းသွားတဲ့စီးပွားရေးအခြေအနေကြောင့်တက်ကြီးရွယ်အိုတွေဟာအသက်အန္တရာယ်ထိခိုက်လူနေပါကိုအတော်လေးကြက်တီးနေကြရပါပြီမင်္ဂလာပါရှင်မြန်မာနိုင်ငံတော်မှရှိရဲ့လူခွင့်ရင်နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုတင်ဆက်ပေးနေတဲ့ဒိုးအတန်ပတ်စင်ပေါ့ကတ်အစီအစဉ်ကနေကြိုဆိုပါတယ်ဒီအစီအစဉ်ကို Frontier မြန်မာနဲ့ Foundation Hero တို့ကတင်ဆက်ကြဖြစ်ပါတယ်ဒို့အတန်ရဲ့ဒီတစ်ပတ်ဆောင်းပါးကိုတော့မိတ်ဖက်မီဒီယာဖြစ်တဲ့ဒဝဲဝက်ရဲ့သတင်းတောက်တွေကစူးစီးတင်ဆက်ကြပါတယ်အဖွားတော်ရှင်နဲ့သူမသမီးဖြစ်သူတို့အိလာခါမပေးနိုင်တဲ့အတွက်အိရှင်ကနှစ်ကြာလို့နေချင်းအေဘော်ကဆင်ပေးရပါတယ်သူတို့သားမီးဟာဒဝဲမှာခြေချနေတိုင်းလာတာနဲ့20ရှိနေပါပြီအသက်90ရွယ်တော်ရှိရာတစ်ချိန်ကမြန်မာပြည်လယ်ပိုင်းမှာနာမည်ကြီးဆန်းမင်းသမီးတစ်ဦးပါဇက်ကားတဲ့ဝင်ငွေနဲ့ရှက်တင်နိုင်ခဲ့ပေမဲ့အခုတော့စာဝန်တွေတွေ့ရှုပ်ကန်နေရပါတယ်။ဆန္ဒပြွယ်လို့တာမီးကအလိုသားပေါ့
ဆန္ဒကြီးတောင်းတာဝယ်ပြီးနေရတော့စားခက်ခဲပါလေအကုန်လုံးပဲဘာမှဘာမှတော့မဝင်ဝင်စိုးတနေ့တထောင်လည်းကြည့်ဘူးနှစ်ထောင်လည်းကြည့်ဘူးဟိုအကြီးမကြီးကဟိုနေဒီနေရှောက်နေဟိုကမြက်နှုတ်ခိုင်းဒီကချက်တင်ခါဒါလေးလိုက်လုပ်ပြီးအဲ့လိုစားနေရတယ်ဒေါ်ရွှေကပြောပြသွားတာပါသူတို့မိသားစုကကိုပဲကတ်ဆုံနဲ့အာနာသိမှုတွေတန်ကြောင်ဇပ်ပွဲကတာရှာနာလိုက်ရတာပါဇပ်ပွဲမရှိတော့ဝင်ငွေမသွားပြီးခုလိုနေစရာနေရာတွေပါခက်ခဲဖြစ်ကုန်တာပါခုတော့မိုးမလို့လင်းမလို့ကြောတခင်းစာနေရာလေးမှာအသက်ဆက်ယူလေးစားတောင်းရင်ဘွားရဲ့နောက်ဆုံးခြေတွေကိုကြော်ဖြတ်နေရတဲ့ဒေါ်ရွှေကခုလိုပဲညီတွားပြောဆိုပါတယ်ဘဝဆိုတာမတည်ခင်ကတော့ခံစားနေရမှာပါပဲဘာကိုအားထားလဲမရှိဘဝကြည့်တော့ဘာမှမရှိဒီလက်ကြည့်လည်းဘာမှမရှိအဲ့လိုလည်းမင်းနေရတဲ့သားကြီးအနာမသိတဲ့အရင်ချိန်တွေတုန်းကတော့ပရိုက်တာဖွဲ့တွေကနေစားစရာနဲ့စေဘဝါခလေးတွေလာလူတော်ကိုတော်ရွှေရဖို့ပါတယ်အနာရှင်စနစ်ကိုလက်မခံတဲ့ပရိုက်တာသမားအချို့ဟာလမ်းပေါ်တွေဆန္ဒထုတ်ပေါ်တာကြောင့်အဖက်ခံရတဲ့သူတွေရှိခဲ့တယ်လို့တချို့ကတေးဆောင်ထွက်ပြေးနေကြရပါတယ်တချို့အဖွဲ့တွေကလည်းကြောင်ကြောင်ကြောင်ရတန့်လိုက်ရတယ်လို့တချို့ကတော့ကုညီတာကိုဆက်လုပ်ခွင့်မရကြတော့ပါဘူးတဝဲချင်းဆိုင်ပရာဟိတအဖွဲ့တခုကိုဥဆောင်သူဆရာတော်တပါးကဖိုးဘွားတွေကိုကုညီထောက်ပံ့တာတွေကိုရှာနာလိုက်ရတဲ့အကြောင်းကိုခုလိုမိတ်ကြပါတယ်ဟောနားလိုက်တယ်ဆိုတာကသွားရလာရခက်ခဲမရှိပါရဲ့ပြီးတော့အလှရှင်ရှင်းမလည်းဒီဖိုးဘွားတွေပြန်လည်းထပ်ပတ်ပြနေမှာလေရှင်ရှင်ရှင်းမပါလို့အဲ့ဒီသူရှင်ရဲ့ဆီရဲ့ဆူရဲ့အဆူတွေနဲ့ပြန်ပြီးတော့ဒီပြည့်ပြန်လဲလက်ရှိပြေးလို့ရတာပေါ့နော်အဲ့တော့အတို့ကဘယ်လိုပြောရမလဲအကုန်လုံးခက်ခဲနေနေဆိုတော့ဥစဉ်တော့လက်ရှိမခါဖြစ်တော့ဘူးပြီးတော့အဲ့လိုမျိုးအကျဉ်းနော်အဲ့လိုမျိုးလို့ရနေအတွားလာကြီးအခက်ခဲရှိကြတယ်ရယ်မလော့လတ်တော့တာရယ်အဲ့ဒါကြောင့်မို့ဥစဉ်တော့နားဖြစ်တယ်ပေါ့နော်ဥစဉ်တော့နားဖြစ်တယ်ပေါ့နော်လူတိုင်းကခက်ခဲကြတဲ့နေကြတာပါအာနာသေးပြီးနောက်နိုင်ငံရဲ့စီးပွားရေးခြေနေကကြဆင်းလာပြီးကိုစင်းတို့တွေကလည်းတဟုတ်တူမြင့်တက်လာသလိုအလုတ်ကင်တွေကရှားပါလာပါတယ်။နိုင်ငံလူဦးရေ40ရာခိုင်နှုန်းဟာဆင်းရဲမွဲတည်မှုညှော်ကြီးအောင်မှနေတိုင်းကြရပြီလို့ကမ္ဘာပံကစုလိုက်လာတို့ကကမ်းမှန်းပြောဆိုထားပါတယ်။ပရာဟိတအတွက်ငွေကြေးလှူဒန်းနေကြသူတွေဟာလည်းအလှအတန်းမတက်နိုင်ကြတော့ပါဘူး။ဒါကြောင့်ပဲတက်ကြီးထောင်ပံ့ရေးပေါ်မှာတက်ရောက်မှုတွေရှိလာခဲ့တာပါ။ပရာဟိတဆရာတော်စီကိုအာကိုတကြီးနဲ့အကူညီတောင်းခံလာသူတွေရှိနေပါတယ်။အဲတချို့လည်းဒီကြလို့တော့ဓမ္မဒီလောကဒီသလနလောကဓမ္မဥဒေကလာပြီးတော့အဲ့လိုတပ်ပေါ်တွေနဲ့ကြားပြီးတော့နောက်ကတန်းတာတွေရှိတယ်ပေါ့နော်ဒီပုံပွားတွေအခက်ခဲဖြစ်နေတယ်ပေါ့။အဲ့တော့ဥစဉ်ရလည်းဘယ်လိုပြောမလဲစိတ်မကောင်းဘူးလည်းမြင်လိုက်ရတယ်ပေါ့နော်။ဒီမာထားလိုက်ပြီလို့အဆူမခါတော့ဘူးလို့ဒီကာလမှာတော်တော်ရှည်ဟာစားတောက်ဖို့တမနဲ့ရုပ်ကံနေရလို့ဖြားရင်နိုင်အတွက်ဆေးဝယ်ဖို့ငွေဖို့လုံးဝမရှိပါဘူး။ကျမရဲ့အချိန်လေးလည်းမကောင်းဘူး။အခုအဲ့ဒါလှုပ်ရမောလို့ငုတ်တုတ်ထိုင်နေရတယ်။ဒီဘက်ကဆရာဝန်တရားကတော့ပတ်ထန်နေပါလိမ့်မယ်။ဒီကူကြမ်းနဲ့သူဆေးဘဝကတော့ပြေးရတော့သားရဲ့သူတို့လည်းနေနာတော့ဘယ်လူနိုင်မှာမလဲ။အခုလေဆေးဝယ်ဖို့တော့ဟိုမှဆေးရလည်းဖဘာတင်းငူဒီကစားကိုတောင်းကြော်တယ်။အဲ့ဒါလည်းမဝယ်နိုင်လား။ကြာပြီ။အားကြီးလင်းချင်းပါချီမှမရှိဘာပါလဲဘယ်မှမတော်ကိုလည်းထမလဲလက္ခဏာမရှိတော့တော့ရင်အာနာလိုတာရဲ့ဒါပါပဲဒါကတော့ရွှေတယောက်တက်တော့မဟုတ်ပါဘူးစေစင်းတို့တွေကြီးမြင့်လောတာကြောင့်တက်ကြီးပိုးပါသုံးဖို့တဘူလောက်ကစိတ်မဝင်နိုင်တော့ဘူးလို့ဒီနေ့မေလအတွင်းကကောက်ယူတဲ့တက်ကြီးကူညီစောင့်ရှောက်ရေးဖွဲ့စစ်တမ်းအရာသိရပါတယ်အဲ့ဒီတက်ရွယ်အိုစုဟာကျမ်းမာရေးအတွက်ဇေဝစောင့်ရှောက်မှုတခြားအသက်ရွယ်အိုစုတွေထက်ပေါ်ပြီးလိုအပ်တာပါ။တက်ကြီးဘဝ83ရာခိုင်နှုန်းဟာလည်းဝင်ငွေလုံးဝမရှိကြဘူးလို့စစ်တမ်းကဖော်ပြထားပါတယ်။အားလုံးအတွက်ခက်ခဲနေတာလည်းမှန်ပေမဲ့တက်ကြီးဘဝတွေအတွက်ကတော့အခက်ခဲဆိုးဆိုးတာထက်ကိုပိုခက်ခဲရုပ်ကံနေကြရတာဖြစ်ပါတယ်။2016ခုနှစ်ကပြဋ္ဌာန်းထားတဲ့တက်ကြီးရွယ်အများဆိုင်ရာဥပဒေအသက်ကြီးရွယ်အိုတွေမှာခြေခံစားဝတ်နေရေးလှုပ်ရှားသွားလာရင်းနဲ့မရှိမဖြစ်ကျန်းမာရေးစောင့်ရှောက်မှုခံယူရှိတို့မှာတင့်လျော်တဲ့အထောက်ပံ့ရရှိခွင့်တက်သီးပုဂ္ဂလလွန်လပ်ခွင့်ကိုယ်သိကရှိစွာရည်တည်ပိုင်ခွင့်တွေရှိပါတယ်လက်တွေ့ပစ္စုပန်ကာလမှာတော့ဒီပဋ္ဌာန်းချက်ကမြေပြင်အခြေအနေနဲ့ကင်းကွာနေခဲ့ပါပြီဥပဒေထဲမှာဘိုးဘွားတွေအတွက်သက်ကြီးပင်စင်ကိုလည်းထက်သွင်းထားပါတယ်2019ခုနှစ်ကစလို့အသက်85နှစ်နဲ့ထက်ဘိုးဘွားတွေကိုသက်ကြီးပင်စင်ထောက်ပံ့ခွင့်စပေးခဲ့ပါတယ်
သုံးလကို3000ဆိုတဲ့မမာနာကမဆူဆလောက်ပေးမဲ့အထောက်ပံ့တော့ဖြစ်ခဲ့ပါတယ်စစ်တမ်းမှာတော့တက်ကြီးပင်စင်တွေအရင်လိုမရတော့ဘူးလို့ဖော်ပြထားပါတယ်အတို့အတာနဲ့စကားပြောဖြစ်ခဲ့တဲ့တင်းနှင်းသားကြီးတိုက်ကပိုးပွားတွေကတော့တက်ဆိုင်ရာဌာနစီကနေသူတို့ပိုက်ဆံရတာ2020နှောင်းပိုင်းကနောက်ဆိုပဲလို့ပြောကြပါတယ်ကိုဗစ်ထောက်ပံ့ခြင်း3000ကျလူမျိုးရေးပင်စင်3လစာ3000ကျစုစုပေါင်း6000ကျရရှိခဲ့တာပါတနင်္ဂနွေလောက်ကတက်ကြီးပင်စင်ရပိုင်ခွင့်ရှိတဲ့သူအများစုကြုံတွေ့နေရတာလို့တည်င်းအရင်းမြစ်တွေကအတည်ပြုပြောဆိုပါတယ်ဘိုးဘွားတွေလူမျိုးရေးပင်စင်မရတော့တဲ့အချိန်တွေနဲ့တခြားထောက်ပံ့မှုအချိန်တွေကိုမေးမြန်းနိုင်ဖို့တို့အသာကတင်းသားတိုင်လူမှုပေါ်ထံ OC ဌာနကိုဆက်သွယ်ခဲ့ပေမဲ့အကြောင်းပြန်တာမရှိပါဘူးဒီချင်းတွေအားလုံးဟာစစ်ကောင်စီကသုံးလတစ်ကြိမ်ထောက်ပံ့ငွေပေးဖို့ကိုတော့အရေးအမြစ်တွေမရှိတော့လို့လို့ယူဆနိုင်ပါတယ်စစ်အာဏာသိမ်းလိုက်ပြီးတဲ့နောက်ကျွမ်းကျင်ဝန်ထမ်းတွေကအကြမ်းမဖက်အာဏာဖိစိုင်လှောက်ရှားမှု CDR ဝင်သွားကြပါတယ်တချို့ရာကြီးအုတ်ချုပ်ရေရှုံးတဲ့အုတ်ချုပ်ရေမှုတွေက PDF တွေရဲ့ပိတ်မှတ်ထားခံနေရပါတယ်ပြည်ပခန့်တွေကလူတွေရဲ့ဘဝကိုပယ်ရန်ပတာဖြစ်စေခဲ့ပါပြီအထူးသဖြင့်တက်ကြီးရွယ်ဦးတွေကတိုက်ပွဲတွေဖြစ်လာရင်ပိုပြီးထိခိုက်ကြပါတယ်တရင်ပါကြီးတိုက်တယ်မျိုးနဲ့တော်တော်များများမှာတိုက်ပွဲတွေမကြာခဏဖြစ်ပွားနေပါတယ်လူတိုင်းဟာမိုက်ဆက်ကြီးတဲ့တောတောင်ခေးချမ်းတွေတဲ့မိုးတဲ့လေတဲ့ပြည်လွာပိုးဆောင်နေရပါတယ်တက်60ကျော်ရွယ်မိခင်တဦးနဲ့တူဆဲပေးဆောင်နေရတဲ့တဲချောင်းမျိုးနဲ့တောင်ပြောက်တိုက်နယ်ဒေသကအမျိုးသမီးတဦးကသူတို့ရဲ့အခက်အခဲကိုခုလိုပြောပြပါတယ်ဆဲဆောင်ရသူအများစုဟာမိုးတဲ့မှာတောင်တွေမြစ်တွေချောင်းတွေဖြတ်ပြီးသူတို့မိဘတွေကိုတဲ့သွားနေကြရတယ်လို့ပြောပါတယ်။လုံချုံရေးချင်းနေကြောင့်မူရင်းဖြစ်ဆိုသူရဲ့အံကိုပေါ်ပြနိုင်ခြင်းမရှိတဲ့အတွက်စာထုတ်ဖတ်ရှုထားပါတယ်။အထဲမှနေတော့အခက်ခဲရတော့ရှိတာပဲ။တရေမကောင်းတဲ့ခါပြေးကြနေရရွှေ့ကြရတာပဲ။တက်ကြီးရွယ်ဦးတွေဆိုသွားလို့မနိုင်ဘူး။လူငယ်ပိုင်းတွေလူလက်ပိုင်းတွေကခြီးရတာပေါ့။သူတို့သွားလို့မနိုင်ဘူးလေ။အဲ့လိုဆိုတော့ခြီးပြီးတော့သွားရတာပေါ့။ဒါကြောင့်ရွာမှာမနေတော့ပဲတဝဲမှာလာနေလိုက်တာ။ခဏခဏပြေးရတာဆိုတော့မနိုင်တော့ဘူး။စစ်ဆောင်ဒေသသမဂ္ဂမြို့ပေါ်မှာဒါမှခက်ခဲတွေရှိနေပါတယ်။တနင်္လာရီတိုက်တွင်းကဒေသခံတွေဟာလုံချိုရေးအကြောင်းပြချက်တွေကြောင့်ညဘက်ပြင်ထွက်ခွင့်မရကြပါဘူး။စေယိုစေခံသွားဖို့အရေးပေါ်ချင်းဒီဂျိုလာရင်တောင်ညမထွက်ရအမေကြောင့်လမ်းမှာဖမ်းခံရမှာပိတ်ခံရမှာကြောက်ပြီးစေယိုစေခံမသွားရကြပါဘူး။တနင်္လာရီတိုက်မှာဆက်ကူညီပေးနေတဲ့ပရာဟိတအဖွဲ့တချို့ရှိနေပါသေးတယ်။ထိုင်းနဲ့မလေးရှားမှာရှောက်နေတဲ့တနင်္လာရီတိုက်ကရွှေပြောင်းလူသမားတွေရဲ့တောက်ပံ့ကိုအပြုနေကြတာပါတောက်ထောက်သမီးကံမရှိတဲ့တရချောင်းမျိုးနယ်ကအသက်83နှစ်အရွယ်ကိုတဲသမားတော်ကြီးစေဟာပရာဟိတဖွဲ့တစ်ခုကဆက်တဲ့အိတ်နဲ့ငွေကြတပေါင်းကိုတလာချတကာလာရောက်ထောက်ပံ့ပေးတာနဲ့ဝမ်းကြီးကိုဖြည့်ရှင်နေရတာပါလက်ကြော်ကျမ်းမာနေသေးလို့ကံကောင်းပြီမရှိရတွက်စေပူနေရတဲ့ကြောင်းဘွားတော်ကြီးစေကခုလိုပြောပါတယ်ခါရည်ကြည့်ကြည့်ကြည့်တော့ဖြေရွေးနေကတော်လေးရတယ်နေမကောင်းဖြစ်ရင်ကိုဘာသာကိုနေထိုင်နေပဲကောင်းသွားလိမ့်ရှိတယ်တခါမှကြီးကြီးကျယ်ကျယ်မဖြစ်သေးလို့ကံကောင်းသေးတာပေါ့နော်အဖွားကတော့တခါဖြစ်တာနဲ့တခါတည်းသွားမယ်ပဲနဲ့တူပါတယ်အခုတော့တခါမှနေမကောင်းတာကြီးကျယ်မဖြစ်ဘူးသေးတော့ကို့ဘာသာဒီလိုပဲနေနေတာပဲအခုတင်ဆက်ပေးခဲ့တဲ့အစီအစဉ်ကိုနားဆင်ခဲ့ကြရလို့ကျင့်ရမယ်လို့ဂျိုးအတန်ဖွဲ့သားတွေကမျှော်လင့်ပါတယ်ဒီဆောင်မှမှာလုံခြုံရေးအခြေအနေတွေကြောင့်နာမည်တချို့ကိုပြောင်းလဲထားပြီးတချို့ကိုတော့ထည့်သွင်းအသုံးမပြုထားပါဘူးဒီအစီအစဉ်ကိုလူရှင်တွေကပံ့ပိုးကူညီထားပြီး Frontier မြန်မာနဲ့ Foundation Hero တွေတို့ကပူးပေါင်းတင်ဆက်ချတာဖြစ်ပါတယ်။ဒုအတန်အစီအစဉ်ကိုနားဆင်ပြီးရတဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်ရှင်။ဒုအတန်အစီအစဉ်ဖြစ်ပါတယ်ခင်ဗျာ။တိတ်မကြခင်မှာပဲနောက်ထပ်အပတ်စဉ်ကဏ္ဍတွေကိုနားဆင်ရဖို့ရှိပါတယ်ဗျာ။ VOA American တန်ရဲ့ရုပ်တံထုတ်လွှင့်မှုတွေကိုနေ့စဉ်24နာရီပတ်လုံးဖမ်းယူကြည့်ရှုနိုင်ပါပြီ။လူရုမိတ်ဆွေရုပ်တံလိုင်းကနေနေ့စဉ်24နာရီရုပ်မြင်သံကြားထုတ်လွှင့်မှုအဖြစ် VOA American တန်နဲ့ RFA လွတ်လပ်တဲ့အာရှအတန်မြန်မာဘာသာအစီအစဉ်တွေကို American ပြည်အောင်စု Washington မြို့တော်ကနေအချိန်မြင့်ထုတ်လွှင့်တင်ဆက်ပေးနေတာပါမြန်မာနိုင်ငံရဲ့နောက်ဆုံးရသတင်းတွေအပြင်အာရှဒေသနဲ့ကမ္ဘာတစ်လွှားကအချိန်နဲ့မျှဖြစ်ထွန်းမှုသတင်းမှန်တွေအပတ်စဉ်ကဏ္ဍတွေနဲ့နိုင်ငံရေးသကဝိုင်းအစီအစဉ်တွဲဆုံမြန်မြန်ငန်းတို့ကိုကြည့်ရှုကြရမှာပါလူရုမိတ်ဆွေရုပ်တံလိုင်းကိုဖမ်းယူကြည့်ရှုခြင်းနဲ့ဆိုရင် Udelset 70B Asia Bin Juru Channel 101ဒါမှမဟုတ် Timecom 6 Juru Channel 123တို့ကနေဖမ်းယူကြည့်ရှုနိုင်ပါတယ်
ကျူရူဖိုင်မှုအသေးစိတ်အချက်လက်ကို VOA မြန်မာဝိုင်းအင်တာနက်စာမျက်နှာနဲ့ VOA မြန်မာ Facebook စာမျက်နှာတို့မှာဖော်ပြထားပါတယ်ရှင်မြန်မာနိုင်ငံကပြည်သက်တွေစီသတင်းမှန်တွေပို့ပေးနိုင်မှုလူလူမိတ်ဆွေအရောက်လာခဲ့ပါပြီနော်မင်္ဂလာနံနက်ခင်းဖြစ်ကြပါစေခင်ဗျာမြန်မာစံတော်ချိန်မနေ့6နိုင်ခွဲရှိပါပြီ VOA American တန်ရဲ့တနင်္ဂနွေနေ့မနေ့ခင်းအစီအစဉ်တွေကိုအခုလက်ရှိထုတ်လွှင့်ပေးနေတဲ့ line meter 24 40 51လှလမီတာ190အပြင် VO ရဲ့ Facebook စာမျက်နှာကပါဓာတ်ရိုက်ထုတ်လွှင့်နေတာဖြစ်ပါတယ်။အခုဒုတိယပိုင်းနိုင်ဝဲအတွင်းမှာတော့ကဘာနဲ့မြန်မာမှာတပတ်အတွင်းထူးခြားခဲ့တဲ့သတင်းတွေမတင်ဆက်ခင်မှာအရင်ဆုံးတော့ဒီဒီမိုကရေစီလူ့အခွင့်အရေးနဲ့ခေတ်ပြိုင်ကဘာဆိုတဲ့အစီအစဉ်ကိုပြောပြမှာပါ။ဒီတစ်ပတ်မှာနားဆင်ရမှာကတော့ဒီစစ်တပ်ကနိုင်ငံရေးမှာပါဝင်တဲ့အတွက်ဒီမိုကရေစီလမ်းကြောင်းအပေါ်ဘယ်လိုတည်ရောက်မှုတွေရှိသလဲဆိုတဲ့ပညာရက်ဆိုင်ရာလေ့လာချက်တရက်အကြောင်းကိုပြောပြမှာဖြစ်ပါတယ်။ဒီလေ့လာချက်အရမြန်မာနိုင်ငံရဲ့2008ဖွဲ့စည်းပုံနဲ့စစ်တပ်ဟာဒီမိုကရေစီကိုသွားလို့ရနိုင်ပါသလား။ကနေဒါနိုင်ငံမက်မာစတာတက္ကသိုလ်ကပါရဂူဘွဲ့ကျောင်းသူစာရေးဆရာမတော်ရာအေးလင်းနဲ့ဦးတင်မောင်တန်းဆွေးနွေးတင်ပြထားပါတယ်ခင်ဗျာ။နိုင်ငံရေးထဲမှာစစ်တပ်ပါနေတာကြောင့်ဒီမိုကရေစီပေါ်သက်ရောက်မှုအကြောင်းကိုဒီပတ်တင်ပြချင်ပါတယ်။2014ခုနှစ်ထုတ် International Political Science Review ဆိုတဲ့နိုင်ငံရေးသိပ္ပံဘာသာရပ်ဂျာနယ်အတွဲ35စာဆောင်အမှတ်4မှာပါရှိခဲ့တဲ့စာတမ်းဆောင်အကြောင်းကိုတင်ပြမှာပါ။ဒီစာတမ်းကတော့အမေရိကန်နိုင်ငံအာကန်ဆော့ပြည်နယ်တက္ကသိုလ်ကနိုင်ငံရေးသိပ္ပံမမောက်ခ် Rolling at Tuslam ရဲ့စာတမ်းဖြစ်ပါတယ်။institution တွေနိုင်ငံသားတွေရဲ့နိုင်ငံရေးမှာပါဝင်တဲ့ဒလိတိုင်းရင်းသားလူမျိုးအမျိုးမျိုးကွဲပြားနေမှုနိုင်ငံရေးဘောကဗေဒနဲ့လူ့ရေးဆိုင်ရာအကြောင်းချက်တွေကဒီမိုကရေစီခိုင်မာအောင်ဆောင်ရွက်ရမှာဩစာညောင်းကြတာကိုသူတင်တွေကတွေးရှိပြီးသားဖြစ်ပါတယ်ဒါပေမဲ့တတိယလိုက်စပြီးနှစ်ပေါင်း30ကြာပြီးတဲ့နောက်အထိဒီမိုကရေစီကြောက်အောင်ဆောင်ရွက်တဲ့ဖြစ်စဉ်မှာစစ်တပ်ရဲ့အခက်အခဲတွေတော့သူ့နေလာသဘောအရစစ်ဆေးကြည့်ရှုတာနည်းလာတယ်လို့စာရန်ရှင်ကဆိုပါတယ်ဒီလိုလေ့လာခဲ့ရမှာသူအသုံးပြုလေ့လာခဲ့တဲ့စစ်တပ်အခွင့်အထူးယူထားတဲ့နေပယ်အညွန့်တွေကတော့ကနေဒါနိုင်ငံ University of Lethbridge ကပမောက္ခ CRO ဖြစ်နေပယ်အညွန့်ဆက်တစ်ခုဖြစ်ပါတယ်မြန်မာနိုင်ငံရဲ့2008ဖွဲ့စည်းပုံမှာအဲ့ဒီအညွန့်စက်တခုလုံးနင်းဒီလောက်ပါနေတာကိုသွားပြီးတွေ့ရှိရပါတယ်ပမောက္ခ Rolling to Slam ရဲ့စာရန်ကိုကနေဒါနိုင်ငံ McMaster University မှာပါဂူဘတ်ယူဖို့စ조사နေတဲ့စာရေးဆရာမတော်တော်အေးလက်ကဖတ်ကြားပြောပြပေးมาဖြစ်ပါတယ်ဆိုတော့မိုင်းလေကျွန်တော်တို့ဒီစာသားလေးအကြောင်းကိုစပြီးတော့မိတ်ဆက်တော်လို့ပြောပြလိုက်အောင်ဟုတ်ကဲ့ပါဆရာသူရဲ့စာရန်ကဟိုဘာလို့သွားပြီးတတိယစီတလဲဆိုတော့ဒီကျမတို့ဒီစစ်တပ်နဲ့နိုင်ငံရေးပေါ့เนาะဒါအကြောင်းပြောရင်လည်းကိုကားလေးရှိတဲ့ဒီစီမီယန်ဟန်ဒီဟန်ဒန်တန်ရဲ့ဒီ institution နဲ့ပတ်သက်တဲ့အယူဆတွေပေါ့เนาะအဲ့ဒါလေးကိုပြန်ပြီးတော့တတိယစီပါလေအဲ့မှာဆိုရင်သူကတက်ကိုရွေးကောက်ခန့်အစိုးရဟိုကာတာစီမံကခံခွဲပို့ပေါ့เนาะနောက်တစ်ခုကတက်ကို professional ဖြစ်အောင်တည်ဆောက်ဖို့နောက်ပြီးတော့ဒီနိုင်ငံရေးမှာစစ်တပ်ရဲ့ပါဝင်မှုအနေအဆုံးချော့ချဖို့စသဖြင့်ဒီဟန်ဒန်တန်ကပြောခဲ့တာမျိုးရှိရပေါ့เนาะရှိတော့ဒီမှာကျတော့ဒီလိုမျိုးတွေမဖြစ်ခဲ့ဘူးဆိုရင်ဘယ်လိုမျိုးအလားအလာတွေရှိမလဲဆိုပြီးတော့ तू ကအဓိကသုံးသပ်ပြထားတာရှိပါတယ်ဆရာအဲ့မှာ तू ကဟုတ်ကဲ့ဆရာအဲ့တော့ तू ကဟိုအဓိကဒီဟိုဒီဟိုသူတည်နာမေခွန်းပေါ့နော် तू အဲ့ drug ကတော့ तू ဟိုအချက်သုံးချက်ကို तू စမ်းစစ်ထားပါတယ်ပထမတစ်ချက်ကတက်ကိုနိုင်ငံရေးမှာပါဝင်ခွင့်ပေးရင်ဒီမိုကရေစီအမြင့်တွယ်ခိုင်မအောင်တိဆောက်တဲ့ဖြစ်စဉ်မှာထိခိုက်မှုရှိမရှိရဲ့နောက်ပြီးတော့ဒုတိယတစ်ချက်ကဒီမိုကရေစီအသွင်ကူးပြောင်းရေးမတိုင်မီမှာဖြစ်ခဲ့တဲ့အာဏာသိမ်းမှုတွေအောင်မြင်တာရောမအောင်မြင်တာရောအပါအဝင်ပေါ့နော်အဲအဲ့လိုသိမ်းဖို့အထောက်ခဲ့တာတွေရောဒါတွေဟာဒီမိုကရေစီအမြင့်တွယ်ရေချိုးပတ်တဲ့အခါနောက်ဆုံးပြန်သွားအောင်တည်ရမှုရှိသေးသလားဆိုတာရဲ့တဘောကအာဏာသိမ်းမှုစရှိတဲ့စစ်တပ်ဟာဒီမိုကရေစီပေါ်ဆောင်နေစဉ်ကာလတွေမှာအာဏာသိမ်းချေထက်ပြီးရှိမရှိပေါ့လေအဲ့ဒါသူစမ်းစစ်ထားတယ်နောက်ခုတတိယတစ်ချက်ကတော့အစိုးရပြောခဲ့တယ်လို့အစိုးရစီကနေနောက်တစ်ခုပေါ့နော်ရရှိတဲ့ရမုံငွေပမာဏတွေအတက်အအားတွေဟာဒီဒီမိုကရေစီအတွက်ချိန်ချောက်မှုဖြစ်နိုင်ကြလားဆိုတာဒီ၃ချက်သူစမ်းစစ်ထားပါလိမ့်ရှင်တနည်းပြောလို့ရှိရင်တော့တက်ရဲ့ budget ပေါ့နော်ဒါနောက်ဆုံးချက်အနေနဲ့သူကကြည့်ရှုထားတယ်အဲ့ဒီလိုကြည့်ရှုတဲ့အခါမှာလဲကျွန်တော်တို့ပြီးခဲ့တဲ့
လေးလာချက်သူဒီနာစာနန်းတွေအများကြီးပုံမှာအခြေခံခဲ့တယ်လို့ယူဆပါတယ်အဲ့ဒီအနေမှာသူကတိုက်တာချက်တွေထုတ်ပါတယ်အဲ့တော့တိုက်တာချက်ရဲ့သဘောလေးလည်းအဲမတ်တော်လာကြီးလည်းရှင်းပြပေးပါဦးခင်ဗျာအော်ဟုတ်ကဲ့ပါဆရာသူကတော့သူ့ထဲမှာကသူအဓိကအဖြစ်အဲသူနိုင်ငံပေါင်း44နိုင်ငံကဟိုတွေ့ရှိချက်တွေပေါ့နော်ဒီပေါ်မှာသူအခြေခံပါတယ်ဟိုပထမအချက်နေနေကဒီတက်ကိုနိုင်ငံရေးမှာပေါင်းခင်ပေးရင်ဒီမိုကရေစီဖြစ်ရှင်ဟိုထိခိုက်မှုရှိမရှိမှာသူကတော့ရှိဖို့အလားအလာပုံများတဲ့အကြောင်းပြောပါတယ်အဲ့လိုမဟုတ်ဖဲပေါ့နော်ဒီမိုကရေစီအသွင်ကူးပြောင်းရေးဖြစ်ရှင်မတိုင်ရင်မှာတက်ကို professional ဖြစ်အောင်တည်ဆောက်ထားရင်ဆိုလိုတာကကာကွယ်ရေးနဲ့လုံခြုံရေးကိုတောင်းပန်ထားရတဲ့ဒီ institution တွေအနေနဲ့သူ့နေရာမှာပြည်ပြည်ပြည်ဆောင်ရွက်နိုင်ဖို့တိစောက်ပေးထားရင်တော့အတွင်ခုပြောင်းရေးဖြစ်စဉ်မှာဝင်ပြီးဆွက်ဖက်တာနည်းနိုင်တယ်ပေါ့လေဒါမျိုးသူပြောထားပါလားရှင်အဲ့မှာ तू ကဟိုတဲ့ရဲ့အခန်းကဏ္ဍနိုင်ငံရေးမှာကြီးထွားနေမနေကိုဆာရေး तू ကတမရရွေးကောက်ပွဲမှာတဲ့ရဲ့ဆွဲဖက်မှုတွေရှိမရှိနောက်ပြီးတော့တက်ကိုလုံခြုံမှုအတွက်ရွေးကောက်ခံအစိုးရရဲ့ကုကွဲမှုမှာရှိနေခြင်းတဲ့ तू ကဒါစီမံခန့်ကန်တွေနိုင်တဲ့ပေါ့နော်အမြင့်ဆုံးအခွင့်အာဏာဒီပီတာအခြေခံဥပဒေမှာပြဋ္ဌာန်းထားမှသာပေါ့နော်။နောက်ပြီးတော့အစိုးရအခွင့်နဲ့စီးပွားရေးလုပ်ငန်းတွေမှာတက်ရဲ့ဩဇာရဲ့နေရာယူထားမှုတွေရှိမရှိပေါ့နော်။သူတိုင်းထားတဲ့အထည်လေးပေါ့နော်။နောက်တစ်ခုကတက်ထဲမှာဖြစ်တဲ့ပြဿနာတွေကိုဒီအရက်ဖက်တရားရုံးတွေမှာစီရင်ခွင့်ရှိမရှိနောက်ပြီးတော့တက်ထဲမှာယာဒူအာနာခန့်အပ်ခြင်းဖြုတ်ခြင်းအထက်ဖြတ်ချခြင်းကိစ္စတွေမှာအထူးအာနာကိုလွှဲအထားရတာမျိုးရှိမရှိနောက်တစ်ခုကလူအခွင့်ရေးချိုးဖောက်ထားတဲ့အရင်တက်အရာရှိတွေကိုဟိုပေါ့နော်လူငယ်ကြီးချမ်းသာအခွင့်ပေးခိုင်းရတာမျိုးရှိမရှိတိုင်းတာပါတယ်အဲ့တော့ဖန်ကြည့်လိုက်ရင်တော့သူအချက်ဆက်တစ်ချက်ရှိပါတယ်ဆရာအဲကောက်ခွေကြီးဟိုဟိုအဲ့ထမဆိုရင်အစောကပြောခဲ့တဲ့အချက်တွေပေါင်းရင်ကောက်ခွေကြီးဝင်ကြီးကစစ်တပ်ကပဲဖြစ်နေသလားတို့နော်နောက်ပြီးတော့လုံခြုံရေးဆိုင်ရာမူဝါဒရေးဆွဲတဲ့အခါမှာနောက်ပြီးသူတို့အတွက်ဘတ်ဂျက်ရေးဆွဲတဲ့နေရာမှာပြီးတော့တင်ရန်စာတအရင်အမြင့်တွေကိုစီမံခန့်ခွဲတဲ့နေရာမှာတက်ရဲ့ဩဇာဘလောက်ပါဝင်နေတယ်လဲဆိုတာတွေရောပေါ့နော်။နောက်အခြေခံဥပဒေအထက်မှာကတက်ကိုပါဝင်နိုင်အောင်ခွင့်ပြုထားတာမျိုးရှိမရှိစတဲ့အချက်တွေပါပါတယ်ဆရာ။အဲ့တော့သူရဲ့ပြောအရာတော့ဒီချက်တွေထဲကအချက်တော်တော်များများအကျုံးဝင်နေတဲ့ရှိနေတယ်ဆိုရင်တော့တက်ရဲ့အာဏာကရွေးကောက်ခံအစိုးရရဲ့အာဏာထက်ပိုပြီးတော့တာဝန်နေပြီးတော့အသွင်ကူးပြောင်းရေးဖြစ်စင်မှာအချိန်မရွေးသူတို့ဆွတ်ဖက်ပြီးတော့နောက်ကျောင်းပြန်လှည့်နိုင်တဲ့အခြေအနေမျိုးရှိတယ်ဆိုပြီးတော့သူတို့တော့တုံ့တက်ပြန်ထားပါရှင်။ဟုတ်ကဲ့။ဒီဟုတ်စစ်အုပ်ချုပ်ရေးကြာရှည်တဲ့နိုင်ငံတွေဟာစောင့်ကြည့်ရမယ့်စီရင်ထက်မှာပါတာပေါ့နော်။ဟုတ်ပါတယ်။ဟုတ်ပါတယ်။ဆိုတော့ခုနမိုင်းလေးပြောသွားတာတွေကိုကြည့်တဲ့အချိန်မှာကျွန်တော်ကမြန်မာနိုင်ငံရဲ့2008ခုနှစ်ဖွဲ့စည်းပုံနဲ့သွားပြီးချိန်ထိုးကြည့်လိုက်တဲ့အခါကျတော့တပ်ပတော်ဟာနော်လုံခြုံရေးဆိုင်ရာဝူဝါဒနဲ့ပတ်သက်ပြီးလို့ရှိရင်သူပဲဆုံးဖြတ်ပိုင်ခွင့်ရှိတဲ့ဟာဝဖွဲ့စည်းပုံရတဲ့ယူထားတာတွေ့ရတယ်ဒုတိယကျွန်တော်ကာကွယ်ရေးဆိုင်ရာဘတ်ဂျက်နဲ့ပတ်သက်ပြီးတော့လည်းနော်စစ်တပ်ကပဲထိန်းချုပ်ထားတယ်နော်ကျွန်တော်တို့ဒါကလည်းဖွဲ့စည်းပုံရအောင်ကြာထမ်းထားတာကျွန်တော်တို့သွားပြီးတွေ့ရတယ်တိုက်တိုက်ဆိုင်ဆိုင်ပေါ့နော်နောက်တစ်ခါပမိုင်းကြောင်းရကြည့်လို့ရှိရင်စစ်တပ်ကအခွင့်ထူးခံနေရာမှာယူထားလားမထားဘူးလားဒါကိုကြည့်လို့ရှိရင်လည်းเนาะမြန်မာနိုင်ငံဟာစစ်တပ်ရဲ့အခန်းကဏ္ဍရဲ့ဒါကိုပဲသူတို့ဒီတပ်တော်ကနေမှသူ့ရဲ့ပမိုင်းဖြစ်ပေါ်မှုမြန်မာနိုင်ငံရဲ့ထူးခြားချက်ဆိုပြီးယူထားတာကိုပဲဒီလိုပြောနေရှိတာကိုလည်းကျွန်တော်တို့သွားပြီးတွေ့ရနောက်စတုဒအချက်အနေနဲ့သူပြောတဲ့ထက်မှာအစိုးရအဖွဲ့ရဲ့เนาะအကြီးကဲဟာเนาะတပ်ကအဖွဲ့ဝင်တယောက်ဖြစ်နေလားမဖြစ်နေလားလို့ဒါအောင်ပြောပါတယ်ဒါကတော့ကျွန်တော်တို့ဖွဲ့စည်းပုံအရပြောမယ်ဆိုလို့ရှိရင်တော့ဒုတိယသမ္မတနေရာမှာတပ်မတော်ကနေခံထားရမယ်ဆိုတာပြောတဲ့အတွက်ကြောင့်ပို့လို့နော်သမ္မတ3ယောက်ထဲကဒီဒုတိယသမ္မတ3ယောက်ထဲကသမ္မတကိုရေကောက်တင်ပြောတာမို့လို့နော်ဒီနေရာအဖြစ်ပါတယ်အပြည့်အဝပြောချင်မှလို့ပြောလို့ရမယ်ဒါပေမဲ့ဒီစရုပ်တချက်ပါလေသွားပြီးတွေ့ရမယ်နော်အဲ့တော့ကျွန်တော်တို့နောက်၅ချက်အနေနဲ့ကတော့ကာကွယ်ဝင်ကြီးနေရာကိုစစ်တပ်ကယူထားမှာထားပေါ့နော်ပထမကြီးလည်းပြောသွားတယ်လို့ပဲဒါလည်းဖွဲ့စည်းပုံမှာပြဋ္ဌာန်းချက်တွေကိုယူထားတယ်ပြီးရင်စစ်တပ်ကလူတွေဝင်ကြီးအဖွဲ့ထဲမှာရှိမရှိဆိုတာ၃နေရာကိုခြံထားတယ်ဆိုရတဲ့ဒါလူတိုင်းသိပါတယ်ဟုတ်ကဲ့ပြီးလို့ရှိရင်ကျွန်တော်တို့ဒီအစိုးရရဲ့ဂျာဒူးတွေထဲမှာနော်စစ်တပ်ကနော်လူတွေကိုခံထားပိုင်နဲ့စွန့်ဆောင်နိုင်ရောရှိလားမရှိလားเนาะဒါကတော့တချို့နေရာတွေမှာမျိုးသားဒီမိုကရေစီဖွဲ့ချုပ်လက်ထက်မှာစပြီးတော့เนาะကျွန်တော်တို့အဲခွာဖို့ကြိုးစားလာတာလေးတွေရှိတယ်အထူးသဖြင့်ထွေအုပ်ဆိုလို့ရှိရင်เนาะထွေအုပ်ချုပ်ရေးဦးစီးဌာနဆိုလို့ရှိရင်တပ်မတော်ကလူတွေကိုပို့ပေးမယ်လို့နောက်ပိုင်းမှာအရာဘက်ကလူတွေကိုပဲခံထားနိုင်အောင်ကြိုးစားလာတာလေးအဲရှိတယ်ဆိုတော့တို့တော့လေဒီအချက်ကလည်းမြန်မာနိုင်ငံမှာ
节目啊，阿娟表妹收入线咯，看他路亚的双手一片的啦，我团队亚的哭得提水咯。而老百姓见你的表路线呢，我脚不干那么巴拉么巴拉，嗯，好，大家都退欧股啊，大家看他的地雷文件查查奥嘛，阿酷咯，阿那对面的看嘛，走路偏波来的，对叫么路，喏，啊，但也从天母奥巴贝奥丘姆啊，偏的要多的路，表路亚嘛。比如说我那没来表达了人民的有天穷人天穷人那不那所以人民的把这的那公民集体都让人们嘛大家谢啊大爷那五百啊谢啊你的把他那里谢那比那个的白阿片路表路亚的公路天穷他的不那比这边白人那比如我那这个撇开的那如果有出房部的宝马古货大概大文看木西西，那么大文罗大文西的路也有在那里去的啦。所以呢，他那里啊也有那一双多罗内裤，喏，木西巴布多罗高贵，伢伊就他那里有对啊。比如那时候钱呢，那时候先咯，把钱呢办得比如，那比如大天嘛，亚洲亚干，喏 ，promotion 费那里，喏，喏亚洲多那里高龙舞。也别个乱木难受，不乱木难受。所以，这的钱老弄泥泥下，你妈的那少些破事不嘛是？哎，我看那都在那三大来的看嘛，不如多比对呀。好，对耶，比如的，吃多多面面干你来着，所以不能打闹江边来难木，说拍木不能打也熬啥的，给人民的这么关心我，互相不转打也熬啥的，起码你来不能起码一转。哦，第一代也熬啥，我龙山米也吃的牛肉嘛，所以讲那江边来难挨。那不就看见了，土特别独立也吃饱呢。啊那因侬啊那等菩萨系列。前面有的新开来说呢，他的嘞 democracy 就是嘛道嘛，然后阿那对岸的前面哈，哦新岸呢说嘞，十三亩地哦，都比阿他来是啊，阿罗都话土地啊，吃的呢嘞，不他妈吃饱嘛，亩地啊饱喏，阿罗看着咯，阿罗哦，怎么阿嘞他，对岸呢前面呢嘞，变比较哦变前途几啊饱，阿罗早个比较多的，这边吃呢，今年的阿内他，哎那比较年龙啊，阿那等菩萨系列前面有的其他的说呢，然后他。democracy will come on, and you do it on, you look like a chain name, or just say call movie, my name is on your tapia tavation. Okay. Aja Makona, but you know, but that is a maho, do they not have to bloom your tree? Get it.好，本身呢，不得比哦，他都也那种哦，他都也都得拿美工包，喏，他都也都得拿美工包，都那眼包，你这里那眼我啊，毕竟我请托表，你那来看嘛咯，第德国不只都比他牛的包，喏，他牛的啊咯，这是木西的，都啊，他这是木前的的 regression analysis 弄来看嘛，他也木西乌罗说表，都啊咯，贴表出牌子啊，啊咯，怎么对，我那那啊啊，等下包，因为我。听给人家，伊大部分嘛，大家都比来大，人家这个股波波比较多，因阿集团啊，我们比亚也比较波比较多嘞，啊，那个听股唔是，可能阿简单买那个，你产品人家不拿走，因侬阿罗身上唔是个平面，地都得人家来哎呀咯，冇好股数比较标牌的先，所以咯，哎嘛，把这七多身上米来，所以咯，第这个 professional 偏昂第三波啵，喏，第三波算咯，但奶奶伢个就嘛咯，哦，把这个东波流下来，需要看着咯，第。哦，不只懂的说嘞，他都都听妈妈爸爸们，不只懂的说嘞，比如你他有嘛懂得嘞啵喏，比如你他有转懂呀啦嘞啵喏，他嘞听新加坡路嘞路就嘛听嘞，所以咯，哎哟，第 professional 听啊，第三块转懂的不只怎么路嘞，他哈，啊那等于皮身的，啊等于讲为嘛变，那讲变来多嘞皮身的，转啥啥么么修路，人家都表达啦咯，没说难啵喏，第转到就嘛，哦，都也啊，第个什么咯，等于说没培养，我等于他新加坡是啊，吃得吃路咯，有啥米白嘞？所以，第八，这老年人你不吃不要紧，就是你你要一天买来三百的。OK， 这是怎么子啊 ？OK， 我苦说你别多读个咯，格里拉丁啊 ，MacMaster 这个读个，那个也得吧，把如果如果就是你的，买多少一来就买嘞，就那个毛蛋嘛。ဥဒီမောင်သားဆွေးနွေးတင်ဆက်တဲ့ဒီမိုကရေစီလူ့အခွင့်အရေးနဲ့ခေပြိုင်ကဘာဆိုတဲ့အစီအစဉ်ပဲဖြစ်ပါတယ်ခင်ဗျာအခုဆက်ပြီးတော့နားဆင်ရမှာကတော့တပတ်အတွင်းထူးခြားတဲ့မြန်မာသတင်းတွေပဲဖြစ်ပါတယ်မြန်မာနိုင်ငံမှာဒီအင်းစိန်ထောင်မှာပေါက်ကွဲမှုကြောင့်
ထောင်ဝင်စားလာတွေ့သူတွေတချို့တေဆုံးခဲ့ရပါတယ်မြန်မာနိုင်ငံမှာစစ်တပ်ကပြည်သူတွေအပေါ်ရက်စက်ကြမ်းကြုတ်တဲ့အကြမ်းဖက်မှုတွေရပ်တန့်သွားအောင်လို့နိုင်ငံတကာကပြင်းထန်တဲ့တုံ့ပြန်မှုတွေလုပ်ကြဖို့အမေရိကန်နိုင်ငံကတိုက်တွန်းလိုက်ပါတယ်ဒီလိုသတင်းတွေကိုမအေးသနာကျော်နဲ့ကိုဝင်းခန့်မောင်တို့ပြောပြကြမှာဖြစ်ပါတယ်ဗျာပြည်ခဲ့တဲ့ရပိုင်းတွင်သတင်းတွေထဲမှာတော့အော်တိုဝါလာ16ရက်နေ့ဗုဒ္ဓဘူးနေ့ကရန်ကုန်တိုင်းဒေသကြီးအင်းစိန်မြို့နယ်အင်းစိန်ဘဟုအကျဉ်းထောင်မှာမနေ့ပိုင်းဘုံးပေါက်ခွဲပြီးတော့လူ10ဦးသေဆုံးခဲ့တယ်လို့20နီးပါးဒဏ်ရာရရှိသွားပါတယ်။အင်းစိန်တော်ပင်မအဝင်းအထွက်ပေါက်နားမှာရှိတဲ့ထောင်ဝင်စာပါဆယ်ပို့တဲ့နေရာမှာဘုံးပေါက်ခွဲခဲ့တာကြောင့်ထောင်ဝင်စာလာပို့တဲ့မိသားစုဝင်9ဦးအပါအဝင်လူ10ဦးထက်မနည်းသေဆုံးခဲ့ရတယ်လို့18ဦးထိခိုက်ဒဏ်ရာရသွားခဲ့တာပါ။ဒီထဲမှာတော့အင်းစိန်တော်မှာအကျဉ်းချခံထားရတဲ့ဘာခသဘဟုကော်မတီဝင်ဟောင်း James ခေါ်ကိုလင်းထက်နိုင်ရဲ့မိခင်ဒေါ်ကြီးမြင့်ခေါ်မေမေကြီးဆုံးမသွားခဲ့ပါတယ်။အကျဉ်းတော်ပါဆယ်တို့လက်ခံတဲ့အဆောက်အုံအတွင်းနဲ့အပြင်မှာပါဆယ်တို့တွေအတွင်းမိုင်းထက်ဖောက်ခွဲတိုက်ခိုက်ခဲ့တာလို့စစ်ကောင်စီရဲ့သတင်းထုတ်ပြန်ချက်မှာဖော်ပြထားပါရည်။အကျဉ်းဖက်သမားတွေရဲ့တိုက်ခိုက်မှုလို့စစ်ကောင်စီဘက်ကတုံ့နှုံပြီးတော့သတင်းထုတ်ပြန်ထားတာပါ။ဒီလိုရန်ကုန်အင်းစိန်ဘိုးအကျဉ်းထောင်တွင်ပါဆယ်တို့လက်ခံတဲ့နေရာဘုံပေါက်ကွဲမှုနဲ့ထိခိုက်ဒေဆုံးမှုတွေဖြစ်ပွားပြီးတဲ့နောက်မှာတော့အင်းစိန်ထောင်ထူတရားရုံးရုံထုတ်စစ်ဆေးတာတွေကိုအာဏာပိုင်တွေကနှစ်ပတ်ရန်နာထားလိုက်ကြောင်းတရားရေးသတင်းရက်ကွက်က VOE ကိုပြောပါရည်။ဒီလိုအထူးတရားရုံးရုံထုတ်စစ်ဆေးတာတွေကိုရန်နာလိုက်တာကြောင့်နိုင်ငံရေးမှုနဲ့ဆက်နွယ်နေသူတွေကိုကြားနာစစ်ဆေးနေတဲ့အထူးတရားရုံးအမှုတွေကတခုဖြစ်တဲ့ VOE မြန်မာပိုင်းအစီအစဉ်ရဲ့စောင်းမရှင်ဦးစီတူအောင်မြင့်အပေါ်ဆွဲထားတဲ့အမှုကိုလည်းလာမယ့်အောက်တိုဘာ28ရက်နေ့ရုံချင်းပြောင်းလဲလိုက်တဲ့အကြောင်းအမည်မဖော်လိုတဲ့တရားရေးသတင်းရက်ကွက်ကပြောပါရယ်ဦးစီတူအောင်မြင့်အပေါ်တက်မတော်ပြိုကွဲအကြီးညိုပြတ်အောင်လှုံ့ဆော်လှုံ့ဆော်မှုနိုင်ငံတော်ကြီးညိုပြတ်အောင်လှုံ့ဆော်မှုပုံမှန်တွေနဲ့တရားစွဲဆိုထားပြီးတမရပြူကွယ်အောင်လှုံ့ဆော်မှုပုံမှား905ကကြီးနဲ့တရားစွဲထားတဲ့အမှုအတွက်အောက်တိုဘာလဇန်နုံးကအလုံးနဲ့ထောင်ဒဏ်3နှစ်ချမှတ်ထားပါတယ်။အထူးတရားရုံးကြားနာစစ်ဆေးမှုတွေနဲ့စီရင်ချချက်တွေမှာသတင်းမီဒီယာတွေအပါအဝင်ပြင်ပလူတွေလာရောက်ခွင့်မရှိသလိုရှေ့နေတွေကိုလည်းအမှုနဲ့ပတ်သက်လို့ပြောဆိုခွင့်စစ်ကောင်စီဘက်ကဖိတ်ပင်ထားပါတယ်။အော်တိုဝါလာ9ရက်နေ့တရားရုံးသတင်းမှာတော့ NLD အစိုးရလက်ထက်ရဟန်းရင်9ရန်ဝယ်ယူမှုနဲ့ပတ်သက်ပြီးတော့ဒေါအောင်ဆန်းစုကြည်နဲ့ဦးဝင်းမြင့်တို့အပေါ်မှာအာဂရိမှု9မှုနဲ့နောက်ထပ်ဆွဲချက်တင်လိုက်ပါတယ်။ရဟန်းရင်9ရန်ထားချိန်9ရန်ဈေးနဲ့ကာမီယာမပြန်တန်းတဲ့အတွက်နိုင်ငံဘဏ္ဍာဒေါ်လာ3သန်းကျော်နင်းနာဆုံးရှုံးရတယ်ဆိုပြီးတော့အမှု3ခု။တဘာဝဘေးဆိုင်ရာစီမံခန့်ခွဲဖို့ရဟန်းရင်ဝယ်ယူရမှာတက်ဆိုင်ရာဝင်ကြီးဌာနတွေကိုမတင်ပြခဲ့တဲ့အတွက်တမှုနဲ့ဝယ်ယူတဲ့ရဟယင်ကိုစင်ကူနိုင်ငံမှာပြင်ဆင်စေယူရိုငွေတန်း20နီးပါးမကုံသင့်မနဲ့သုံးဆွဲခဲ့မှုအတွက်တမှုဆိုပြီးတော့စုစုပေါင်း9မှုနဲ့တရားစွဲဆိုထားပါတယ်။အမှုနဲ့ပတ်သက်လို့ဒေါအောင်ဆန်းစုကြည်ဘက်ကအပြစ်မရှိတဲ့အကြောင်းနဲ့သူ့လက်ထက်မှာငွေကြေးနဲ့နိုင်ငံဘဏ္ဍာအလွဲသုံးစားလုပ်ခဲ့တာတိုင်းပြည်နင်းနာအောင်လုံဆောင်ခဲ့တာမရှိတဲ့အကြောင်းထွက်ဆိုခဲ့တယ်လို့တရားရေးသတင်းရက်ွက်ကပြောပါတယ်။ဒေါအောင်ဆန်းစုကြည်ရဲ့စီးပွားရေးကြံပေးဩစတြေးလျနိုင်ငံသားရှောင်းတာနန်ကိုနေပြည်တော်ချင်းထောင်ကနေအင်းစိန်ချင်းထောင်ကိုပြောင်းရွှေ့လိုက်ပါတယ်။အချင်းဦးစီးညွှန်ကြားရေးမှူးချုပ်ကတော့လိုအပ်ချက်အရာအခုလိုရွှေ့ပြောင်းလိုက်တာလို့ VOE ကိုအောက်တိုဘာ20ရက်နေ့ကပြောသွားပါတယ်။ပမခရှောင်းတန်နယ်ကိုပြီးခဲ့တဲ့3ရက်ကလေးကနေပြည်တော်ချင်းထောင်ကနေအင်းစိန်ထောင်ကိုရွှေ့ပြောင်းခဲ့တယ်လို့အတည်ပြုပြောဆိုတာပါ။လိုအပ်ချက်အရာပြောင်းရွှေ့လိုက်တယ်လို့ပြောပေမဲ့ဘာကြောင့်ဆိုတဲ့တခြားအသေးစိတ်တစ်စုံတစ်ရာပြောဆိုခြင်းမရှိပါဘူး။မစ္စတာရှောင်းတန်နယ်ကိုနိုင်ငံတော်လျှို့ဝှက်ဥပဒေချိုးဖောက်မှုနဲ့လူဝင်မှုကြီးကြပ်ရေးဥပဒေချိုးဖောက်မှုတွေအတွက်စက်တင်ဘာ29ရက်နေ့မှာနေပြည်တော်ထူတရားရုံးကအမှုနှစ်မှုလုံးအတွက်အလုံးမပါထောင်ဒဏ်3နှစ်တပေါင်းတစီတည်းဖြစ်တယ်ချမှတ်ခဲ့တာပါ။ဩစတြေးလျနိုင်ငံရဲ့ဝန်ကြီးပန်နီဝေါင်းကတော့ရှောင်းတန်နဲ့အပေါ်ထောင်ဒဏ်ပြစ်မှတ်ချမှတ်တာကိုလက်မခံတဲ့အကြောင်းနဲ့ချက်ချင်းပြန်လွှတ်ပေးဖို့မြန်မာစစ်ကောင်စီကိုတောင်းဆိုထားတယ်လို့လူမျိုးရေးအတွက်တတ်နိုင်တဲ့နည်းလမ်းနဲ့လှုံ့ဆော်သွားမယ်လို့ပြောဆိုထားပါတယ်။မြန်မာနိုင်ငံအပေါ်ဝင်ကမ္ဘာတဝန်းအင်တာနက်လွတ်လပ်ခွင့်ဟာ12နှစ်ဇက်တိုင်ကြာစင်းနေကြောင်းအမေရိကန်အခြေစိုက် Freedom House အဖွဲ့ကြီးကအော်တိုဘာလ20ရက်နေ့ကအစီရင်ခံစာထုတ်ပြန်သွားပါတယ်။ရုရှားနိုင်ငံအတွင်းမှာအင်တာနက်သုံးဆွဲသူတွေအပေါ်မှာဖိနှိပ်မှုတွေနဲ့မြန်မာ၊ဆူဒန်၊လီဗျားနိုင်ငံတွေမှာဆိုးရွားလာတဲ့အင်တာနက်ကန့်သတ်မှုအခြေအနေတွေကြောင်းလွတ်လပ်ခွင့်အခြေအနေကြာစင်းလာတာလို့အစီရင်ခံစာကရေးထားပါတယ်။ကမ်ဘီယာနဲ့ဇင်ဘာဝေးနိုင်ငံတွေအပါအဝင်နိုင်ငံ26နိုင်ငံမှာထိုးတက်မှုရှိလာတာကိုလည်းအစီရင်ခံစာမှာပြောထားပါတယ် Freedom House အဖွဲ့ကြီးရဲ့အမှတ်ပေးတက်မှတ်ချက်အရမြန်မာနိုင်ငံရဲ့အင်တာနက်လွတ်လပ်ခွင့်ဟာနောက်ထပ်5မှတ်ထိုးကျသွားပြီးတော့ပြီးခဲ့တဲ့နှစ်နှစ်အတွင်း19မှတ်ကျဆင်းသွားတာပါစစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ပိုင်း website 1200ကျော်ပိတ်ခံခဲ့ရတယ်လို့လူမှုကွန်ရက်တွေအသုံးပြုခွင့်ပိတ်ပင်တာအင်တာနက်ဖြတ်တောက်တာတွေလုံဆောင်ခဲ့တဲ့အကြောင်းဖော်ပြထားပါတယ်
ပြည်ရင်းမှာအင်တာနက်သုံးတဲ့သူတွေကြားစစ်တပ်လိုလာတဲ့သူတချို့ပဲကြံခဲ့ပြီးတော့တက်ကြွလှုပ်ရှားသူတွေသတင်းထောက်တွေနဲ့တာမန်ပြည်သူတွေရဲ့အင်တာနက်သုံးဆွဲမှုကအာဏာသိမ်းနဲ့ပြီးခဲ့တဲ့နှစ်အတွင်းအွန်လိုင်းကနေပျောက်ကွယ်သွားတာကိုအစိုးရခန်းစားကထောက်ပြပါတယ်။နော်ဝေးနိုင်ငံကတယ်လီနော်ဆက်သွယ်ရေးကုမ္ပဏီမြန်မာနိုင်ငံကလုပ်ငန်းတွေမဖြစ်မနေရောင်းချခဲ့ရတဲ့အချိန်မှာမြန်မာစစ်ကောင်စီအနေနဲ့တယ်လီဖုန်းဆက်သွယ်ရေးကဏ္ဍပေါ်အပြည့်အဝထိန်းချုပ်လာတဲ့အကြောင်းလဲအစိုးရခန်းစားမှရေးသားထားပါတယ်။ဒေတာရင်းနိုင်ငံနေနဲ့မြန်မာနိုင်ငံကခိုလုံခွင့်တောင်းခံသူတွေကိုအတင်းကျပ်နေရပြန်ပို့နေတာဟာသူတို့အတွက်အသက်အန္တရာယ်ရှိနေတာကြောင့်ချက်ချင်းရပ်ပစ်ဖို့ကုလသမဂ္ဂဒုက္ခသည်များအဖွဲ့ UNHCR ကရေးပေါ်ပန်ကြားလိုက်ပါတယ်။မြန်မာအိန္ဒိယနိုင်ငံတွေက2021ဖေဖော်ဝါရီမြန်မာနိုင်ငံအာဏာသိမ်းဖြစ်စဉ်နောက်ပိုင်းသူတို့နိုင်ငံတွေမှာနိုင်ငံရေးခိုလုံခွင့်ရှောက်ထားသူတွေဒုက္ခသည်တွေကိုမြန်မာနိုင်ငံအစီအတင်းပြန်ပို့နေတယ်ဆိုတဲ့သတင်းတွေကြောင့်ကုလသမဂ္ဂကအထူးစိုးရိမ်ကြောင်းနဲ့ဒီဒုက္ခသည်တွေကိုအကန့်အသတ်မရှိချုံနောင်တာတွေမလုပ်ဖို့အပါအဝင်ဆက်ပြီးအကာအကွယ်ပေးကြဖို့ထပ်လောင်းတောင်းဆိုလိုက်တာပါမြန်မာနိုင်ငံမှာအရက်သားတွေပေါ်မစင်မကျင်အကြမ်းဖက်မှုတွေရှိနေသလိုနေဆက်ဒေသတွေမှာတိုင်းဒေသလက်နက်ကင်တွေနဲ့မြန်မာစစ်တပ်ကြားတိုက်ပွဲတွေကြောင့်နေဆက်ကြော်ဖြတ်ထွက်ပြေးနေကြရတာဖြစ်ပြီးဒီဒုက္ခသည်တွေကိုဒေသရင်းနိုင်ငံတွေကနေကွင်းပြုဖို့ခိုလုံကွင်းပေးဖို့အပြင်အတင်းပြန်မဖို့ပဲအကာအကွယ်ပေးဖို့လည်းပြောပါတယ်တပတ်အတွင်းထိတ်တန့်မြန်မာသတင်းတွေကိုတော့မအေးသနာကျော်တို့ကပြောပြခဲ့ကြတာဖြစ်ပါတယ်။အခုတော့နိုင်ငံတကာသတင်းတွေပဲကြည့်အောင်ပါ။ရုရှားရဲ့လေကြောင်းတိုက်ခိုက်မှုကြောင့်ယူကရိန်းစွမ်းအင်ကုမ္ပဏီတွေထိခိုက်ပြီးနိုင်ငံတဝန်းမီးပြတ်နေပါတယ်။ပြည်ထောင်နိုင်ငံမှာတော့ဝန်ကြီးချုပ်အစ်ကတက်လာပြီးသတင်း6ပတ်အကြာမှာပဲနှုတ်ထွက်သွားပါတယ်။တောင်ကိုရီးယားနဲ့အမေရိကန်စီးရီးလေ့ကျင့်တာကိုတံပြန်တဲ့အနေနဲ့မြောက်ကိုရီးယားကဒုံးကျည်တွေပြစ်လွတ်ပါတယ်။ဒီလိုတပတ်အတွင်းသတင်းတွေကိုတော့မအေးသန့်စင်နဲ့အတူပြောပြမှာဖြစ်ပါတယ်ဗျာ။ရုရှားလေကြောင်းတိုက်ခိုက်မှုကြောင့်ပျက်စီးခဲ့ရတဲ့ဓာတ်အားလိုင်းတွေပြန်ပြုပြင်ဖို့စွမ်းအင်ကုမ္ပဏီတွေစူးစမ်းနေတဲ့အချိန်မှာပဲယူကရိန်းနိုင်ငံတော်ဝန်အော်တိုဘာလ20ရက်နေ့မှာလက်စစ်တပ်အားလျှော့ချဖျက်တောက်ထားပါတယ်။မနက်9နာရီကနေ17နာရီထိလက်စစ်တပ်အား3နာကိုလျှော့ချဖို့နဲ့ပြင်ဆင်မှုတွေမပြီးသေးရင်ယာယီဓာတ်အားဖျက်တောက်တာတွေရှိနိုင်တဲ့အကြောင်းသမ္မတရုံးကသတိပေးထားခဲ့ပါတယ်။ဓာတ်အားဖျက်တောက်မဲ့အချိန်ကိုတိတိကျကျထုတ်ပြန်ကြေညာထားတာမရှိပေမဲ့လည်းကီးဖ်နဲ့ကာကီးဖ်လိုမြို့ကြီးတွေမှာလက်စစ်စွမ်းအင်တုံးတည်ယူပို့ဆောင်ရေးလုပ်ငန်းတွေကိုရပ်ဆိုင်းထားပြီးတော့မြေအောက်ယထာခီးစဉ်အချိန်တွေကိုလည်းလျှော့ချခဲ့ပါတယ်။ဓာတ်အားပြတ်တောက်မှု၄နာရီထပ်ပို့မကြအောင်အတက်နိုင်ဆုံးကြိုးစားပြီးတော့လှုပ်ဆောင်နေတယ်ဆိုပြီးတော့အဓိကစွမ်းအင်ကုမ္ပဏီ DTEK ကပြောပါတယ်။ပြီးခဲ့တဲ့သတင်းပတ်ကစပြီးယူကရိန်းရဲ့အရေးပါတဲ့အခြေခံအဆောက်အုံဆိုင်ရာပြစ်မှတ်တွေကိုရုရှားကအဓိကထားတိုက်ခိုက်လာနေပါတယ်။ဟောက်တိုဘာလ19ရက်နေ့ကလည်းလက်စစ်တပ်အပြစ်စက်ရုံ3ခုထပ်ပြီးတော့တိုက်ခိုက်ခံရတယ်လို့ရုရှားရဲ့လေကြောင်းတိုက်ခိုက်မှုတွေကြောင့်သတင်းတစ်ပတ်အတွင်းမှာယူကရိန်းရဲ့လက်စစ်တပ်အပြစ်စက်ရုံစုစုပေါင်း30ရာခိုင်နှုန်းလောက်ထိခိုက်ပျက်စီးသွားခဲ့တဲ့အကြောင်းယူကရိန်းသမ္မတဗလာဒီမီယာဇလန်စကီကပြောပါတယ်ယူကရိန်းကိုတိုက်ခိုက်ရမှာတုံးတဲ့အီရန်နိုင်ငံထုတ်ဒရုန်းတွေရုရှားကိုပေးပို့ခဲ့တဲ့လူပုဒ်ကုန်နဲ့အဖွဲ့အစည်းတချို့ကိုပိတ်ဆို့တံခတ်မှုအသစ်တွေချမှတ်ဖို့ဥရောပသမဂ္ဂ EU ကအောက်တိုဘာ20ရက်နေ့မှာသဘောတူလိုက်ပါတယ်။ယူကရိန်းကိုကျူးကျော်တိုက်ခိုက်နေတဲ့ရုရှားဟာပြီးခဲ့တဲ့သတင်းပတ်အတွင်းလေကြောင်းတိုက်ခိုက်မှုတွေအရှိန်မြှင့်လှုပ်ဆောင်လာတာမှာအီရန်နိုင်ငံထုတ်ဒရုန်းယာဉ်တွေကိုတုံးပြီးတိုက်ခိုက်ခဲ့တယ်လို့ယူကရိန်းအစိုးရတာဝန်ရှိသူတွေကပြောဆိုထားပါတယ်။ဒီလစ်ထရက်ကယာတုကနေနှုတ်ထွက်မယ်လို့အော်တိုဘာလ20ရက်နေ့မှာကြေညာလိုက်ပါတယ်ဝန်ကြီးချုပ်တာဝန်ယူခဲ့ပြီး45ရက်အကြာမှာပဲသူထမ်းဆောင်ရမယ့်တာဝန်တွေလက်တွေ့မဖော်ဆောင်နိုင်ခဲ့တာကြောင့်ဝန်ကြီးချုပ်တာဝန်ကနေရော Conservative Party ခေါင်းဆောင်တာဝန်ကနေပါနှုတ်ထွက်မယ်အကြောင်းကြေညာခဲ့ပါတယ် I am resigning as leader of the Conservative Party Conservative Party ခေါင်းဆောင်တာဝန်ကနေနှုတ်ထွက်မယ်ဆိုတာကိုဘယင်ကိုအော်တိုဘာလ20ရက်နေ့မှာအသိပေးကြေညာထားတဲ့အကြောင်းဝန်ကြီးချုပ် Trust က Downing Lane ကဝန်ကြီးချုပ်ရုံးရှိမှာပြောခဲ့ပါတယ်သူအစားအစားထိုးမဲ့ကောင်းဆောင်တဲ့မရွေးနိုင်ခင်အထိလက်ရှိတာဝန်တွေကိုဆက်ပြီးတော့ထမ်းဆောင်သွားမယ်အကြောင်းလည်းသူကပြောပါသေး။ပါတီကောင်းဆောင်တဲ့ကိုတပတ်အတွင်းရွေးချယ်သွားဖို့ Conservative Party ဆိုင်ရာလွှတ်တော်ကော်မတီဥက္ကဌနဲ့သဘောတူခဲ့တယ်လို့လည်းဆိုပါသေး။ဝန်ကြီးချုပ် Trust ရဲ့စီးပွားရေးဆိုင်ရာမူဝါဒအသစ်တွေကြောင့်ပြည်တွင်းရဲ့စီးပွားရေးနဲ့ဗန်နာရေးမှာအကြီးအကျယ်ကြီးရိုက်ခတ်မှုတွေဖြစ်ခဲ့ပါသေး။ဒါကြောင့်ဗန်နာရေးဝန်ကြီးကိုရာတုန်းကနေထုတ်ပယ်ခဲ့ရတယ်လို့အခွန်လျှော့ကောက်မဲ့အစည်းအဝေးတွေအားလုံးကိုလည်းပြန်ပြီးတော့ပြင်ဆင်ခဲ့ပါသေး။ဒီလိုချင်းနေမိသားမှာဝန်ကြီးချုပ်အပေါ်ပါတီတွင်ဆက်ကျင်ကောက်ကွက်မှုကြီးကြီးမားမားဆက်ခံရတာတွေကြောင့်နောက်ပိုင်းမှာနှုတ်ထွက်ပေးဖို့ဖြစ်လာတာပါ
When you show trust car, see why Saint Comore Jonia Jane, when you show Dawan go to Yuga, Pitis to be like our Pioso Gavali. Any little when you show Niaga, no trouble, Majinia again, but Amaya, Audubala, Sakuya Nicaro, Ludo, a Madri, a Mago Piazinonga, Duha, no tram and Luzamium Hopene, Sabio Dibwe, Winami, when you show Dawan will say you dom and Lupia Beta Pio Gavadi. A culo now the neat, touching no tram, Lu, Jinia Raga, Badi drink weep and Muri, P. Ari, Bodo, Laraja, Pitis to be a little Ladriga don't die Zavari. Malaysia today, you got Bego, Numala Sakuya Nima Jemba made down, you got Bejemba Y Commissioner, Audubala Nase Nima Jina Lai Bari. Malaysia, when you do Ismail Sabri Yakoka, 2 year Leshi, New Mount Suyarema Bawane, Mahami Badi, we need the chat that can Badi Riga, Muya Dima, you got Bejemba Mago, Kanguani Mille, you got Wesobi or Jemba Nambo, Malaysia Bali Mango, Audubala Say Niga Pieting Gavari. Malay Bali Maye, the Tanga Natana Seton, July Lama, Consoma Pipi Mille, Leshi Anaya Badi, UM Enuga. New Mount Party Winne, Matin Matin Pinetin, Yuka Beloin, Do ye UM and nobody and Nayabo Alala Nya Lutra Sarajan, a Kulu Yuka Wego Sobiro Jimbaraba. Shuika Wego Zele and Yising or Nuimalanga Nima Nasson Tabiro Jinayama Pide Jane, T. Yuka Wema, maybe Nandu Susuba, then Nasati to the Matikon, she did down Yuka Wego Machine up your body. Time your money is up, your money and better, Daji Lame Yuma, Happy and then Luname Pitare. We see the Mubian Nijau, time we see what Tencho ye boat where ONCB got the debate and land Tajau, time Bangal boost the Rima Popiavare. The Togo Bangwe don't on it, Chow Town Japiare, Happy and N Sore, we see her, a few young people, ye damam ho, coffee net sat our same muse up it, Elu Tain Yashiriga, Piovare, Tining and Mumaninga, KTV, Piovi, only Gladrima, Yinga, Dom Yare, Happy Waterloo Kore, we see Name to be. Happy Wadago, a ye pinne or mo pinne by young Chani body. A good dip polare, happy and muya sinna bada be, Mimaning and Baga, take Mati de dread. Muya sinna ma body, bowing de sura, da queer Santa Bo, Bubon, Sonsan de jaw. Time muya see what I pay ye a poe. ONCB, a dream mujo. We chai chamon kung up your body. The bad wind take down your nangaga, the dinning of your bag up your body, come ya. VOA go we van jam beijin so in ojano zigo. Sayida me email le saga burmese@voanews.com pibare. Aguro, the rin jinjo go, talking you that pibia ma pibare. Nema ego pianpi tongtame, ASEAN Council, a zebo, see with ya go. Lamet chatabrinima, ASEAN dream mucho, yonshi, a chakadama, chempa ma pichang. Indonesia nang yang when you tana, yashi, a pure jachago, go gabi. EFP drama popiavare. Lame Jadabrini Chimpame two siwigo. ASEAN Yamaning and Saya two goes left here. Cambodia Nang and Jai when ji prak sunkum got Jimu Chimpamaba. Cambodia Nang and Jai when you turn up Yogunya Cham Sonori Garo. Septemalaringa season tare, Yamaning and go two goes left at Yajin Doya Pokisane. Kaimare looks on who redress soonable. Goes a little port to Pogo, Yamaning and go silo tajone. Yama Becca, a jump Yamago sound in Elo Piovare. NUG, a soa, a jounce, a doo, Nema sit a gump at the ram, Nema ubrining and ubri, ya. A jump at Lua, Pichone, a culo jounna lirin, a sia samaribo, a jump at Julo Narigo, Gulatamgan, ASEAN, Tengiga, Chechen, Jeus on a po. Nemaning and two jambi, gonsiga, sending him a tight domari. D jounce at the Somuna, but the big sick on Zibagara, throat up for Julo Nam Hojone. Did I can reach in Jamaji Nadet to Tata, who sick on Zipioca, Poguga, Pio Tabari. Yamanango, Nanganaganguji, Kua Chamu, Sanji, Mupwe, FDF got Sanji Sema, Tetuyan, and me messing, Tama Yi, like the Bobidure, Sui, Melon Jabone. Dilo Yi, you come with Jampia, Ngujim, Matamamu, Melo Jabu, Yamaning and Bohu Banga, Jinja Jetopian, Piosu, like Barry. Yamanango, and Yaji, a data of his Sisipo, Tamada, Yi, you rapid, Daham, Yakurian, and Irandulu, Domi, a Yi, would down so kind as Sam Hojan and Shannon Tabari. Russia think by the Ukraine Tome. Kazan Yogo, Ukraine, Daddy, Pianting, Baito, Melo, Kaman, and the Mugani, Russia by Nepe, Pianchevo, and Abaniga, a main topian like Barry. Jesus Wakamia, the engineer who docking you that Yobagera Pibare, Digname and a king, a season Tolo Yimugaro, Kuyemon Pibare, Tamansaya, Youth, Tamansaya, Engineer Rigaro, Jimmy Cook, and Suba, Altiapto Pijabare. The Ningle name and a king, Vue, season ago, Lino Mirana Salilis and Azet Tikani, Tensakirava, Thorashiman and Tawa, Yamabi do Pida, Along, Begin Long Yombi, Loin Sana, Piwan and Yavazi, Vue go Chishu, Nas in a dread Jesua, Chanon Yamu, Makamia.
This program has come to you from